အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ဒီနေ့ဗီဒီယိုကြည့်နေတဲ့သူတွေထဲမှာ Donald Trump လို့နာမည်ကျလိုက်တာနဲ့မကြားဘူးတဲ့သူမသိတဲ့သူတော့ရှိမလို့မထင်ပါဘူးဒီနေ့ကဘာယနေ့ခေတ်မှာ Donald Trump ကနာမည်တကယ်ကြီးပြီးတော့လွှမ်းမိုးမှုရှိတဲ့သူတစ်ယောက်ဆိုတော့ဘယ်သူမှငြင်းလို့မရပါဘူးဒါပေမဲ့သူ့ပေါ်ထားတဲ့သဘောထားအမြင်တွေကတော့သိသက်သာယူပုံစံနှစ်မျိုးကွဲသွားပါတယ်အဲ့တော့ Donald Trump ဆိုတာတကယ်တကယ်လက်ရှိချိန်မှာ American နိုင်ငံသား American ပြည်သူတွေကရွေးချယ်ရမှာသူသမ္မတဖြစ်မဖြစ်ပေါ့နော်ဒါပေမဲ့တကဘာလုံးဝနေပြီးတော့သူနဲ့ပတ်သက်ပြီးဆိုရင်စိတ်ဝင်စားမှုရှိကြပါတယ်ကဘာနဲ့ခြေပြီးတော့ကြိုက်တဲ့သူနဲ့မကြိုက်တဲ့သူနဲ့ပုံစံနှစ်မျိုးကွဲသွားတာပါမြန်မာလူမျိုးထဲမှာလည်းကျွန်တော်တခါကျရင် Donald Trump နဲ့ပတ်သက်တဲ့သတင်းတွေတက်လာပြီးဆိုရင်အောက်မှာကွန်မန့်အနေနဲ့မှာပေါ့နော်ဟာငါတို့က Donald Trump ကိုထောက်ခံတဲ့အားပေးတယ်ဆိုတဲ့သူတွေလည်းရှိတယ်နောက်တစ်ဖက်မှာလည်းဟာဒီလိုတော့ကလေးကလာသူလိုလာမယ်ဆိုလို့ရှိရင်ကဘာကြီးကဖျို့ဖျဲတွေဖြစ်ကုန်တော့မယ်ပေါ်တော့ကြရတွေဖြစ်တော့မှာပဲသူ့တော့သမရဖြစ်မမြင်ကြဘူးမသိတော့ဘူးဆိုတဲ့သူတွေကလည်းကွန်မန့်တွေမှာတခါလေတွေ့ရတတ်ပါတယ်ဘာမှမဆန်းပါတကဘာလုံးကပဲသတင်းဝင်ကြည့်ကြည့်အဲ့ဒါမျိုးကတွေ့လေတွေ့လာရှိပါတယ်အဲ့တော့ကျွန်တော်တွေ Donald Trump နဲ့ပတ်သက်လို့ American နိုင်ငံသားမဟုတ်ဘူးအဲ့ဒီမီဒီယာတွေအဲ့လောက်ကြီးမကြည့်ဘူးဆိုရင်သူ့စာအုပ်တွေမဖတ်ဘူးသူနဲ့ပတ်သက်တဲ့စီးပွားရေးနဲ့ပတ်သက်တဲ့အကြောင်းအရာတွေမလေ့လာဘူးဆိုရင်သူနဲ့ပတ်သက်တဲ့အကြောင်းကိုသိဖို့ဆိုတော့တော်တော်လေးမလွယ်ပါဘူးတော်တော်များများသိကြတာကတော့ तू आ अमेरिकन သမ္မတဖြစ်လာတဲ့အခြေအနေစပြီးတော့သိကြတယ်ဒါပေမဲ့အဲ့ဒီမတိုင်ခင်ပေါ့နော်ကျွန်တော်မဲဆွတ်နေတဲ့အခြေအနေစပြီးတော့ထူးခြားမှုရှိတယ်ပုံစံသူများနဲ့မတူအဲ့ဒါကြောင့်ကျွန်တော်သိလာကြတယ်နာမည်ကိုကြားဘူးလာကြတယ်အခုချိန်ထိကိုကျွန်တော်တော့ရှောင်မြင်နေရတယ်နောက်လည်းအခက်မသိဘူးဆိုလို့ရှိရင်ကျွန်တော်ပို့ပြီးတော့မြင်တွေ့လာဖို့ရှိပါတယ်တကဘာလုံးကတော့ तू आ अमेरिकन သမ္မတနောက်တစ်ချိန်ဖြစ်လာနိုင်တယ်ဆိုပြီးတော့ခံမနေကြတာပါဒါပေမဲ့အဖြစ်ရောအတိအကျမသိသေးဘူးဘောနော်လက်ရှိအချိန်တည်းကတော့တော်တော်များများတော့သူသာသမ္မတဖြစ်လာမယ်ဆိုပြီးတော့ပြင်ဆင်နေကြတဲ့သူလည်းအများကြီးရှိတာပါအဲ့တော့ဘာဖြစ်ပြောတည်ကြတာတော့မီဒီယာတွေမှာထပ်ပြီးတော့တွေ့ရမယ်အဲ့တော့တွေ့ရတဲ့အချိန်မှာကျွန်တော်သူ့ရဲ့စကားသူ့ရဲ့လုပ်ရည်သူစဉ်းစားတဲ့ပုံစံလေးတွေနည်းနည်းကွဲနေဘာဖြစ်လို့လဲဆိုတော့သူ့အရင်တော့အကြောင်းတွေကိုမသိလို့ပါတကယ်တကယ်အခုမှသူ့ရဲ့ပြောတဲ့စကားသူစဉ်းစားတဲ့ပုံစံပုံသူများနဲ့မတူဘဲနဲ့ကွဲနေတာပေါ့ပေါ့ဟိုအရင်တွေအဲ့လိုပါပဲအာသူ့ရဲ့ဘဝကိုတည်လိုက်မယ်ဆိုလို့ရှိရင်သူတွေဒီအင်ဗျူတော်မရောက်ခင်တော့သူမွေးတဲ့အချိန်နေစားပြီးတော့ဘောနော်အိတ်ဆက်ကြာသူ့ဆက်ကြောင်တိလိုက်မယ်ဆိုလို့ရှိရင်အခုသူ့ရဲ့လုပ်ရည်တွေသူပြောနေတဲ့ပုံစံတွေအားလုံးပို့ပြီးတော့အရင်နဲ့ဆက်လို့ရှိရင်နားလည်လာမှာပါနားလည်လို့ရမှာပါစုံစားကြလဲကောင်းပါလားအဲ့တော့ Donald Trump ကိုကြိုက်တာမကြိုက်တာကတော့ကိုပိုင်သဘောထားကိုပိုင်လွတ်လပ်ခွင့်ပဲဘောနော်ဘာဖြစ်တယ်နော်ဖြစ်ဒါမှမဟုတ်လေအရင်တော့သူ့အကြောင်းနဲ့တိထားမယ်ဆိုလို့ရှိရင်တော့သူ့ကိုတော့ပို့ပြီးတော့နားလည်လာမှာပါနော်တိလဲတိထားသင်းလို့ဝင်များတာဖြစ်ပါတယ်ခင်ဗျာဟုတ်ပြီအဲ့တော့ Donald Trump ရဲ့ငွေဘဝအကြောင်းပြောမယ်ဆိုရင်အဓိကကတော့သူ့ရဲ့မျိုးရိုးကနေစပြီးတော့ပြောတာပို့ပြီးတော့အဆင်ပြေမှာပေါ့နော်အဲ့ဒါမှပို့ပြီးတော့နားလည်မှာပေါ့သူ့ရဲ့မျိုးရိုးတွေကတော့အဓိကဂျာမနီနိုင်ငံကဆင်းသက်လာတာပါသူတို့အဖိုးလက်ထက်လောက်ကပေါ့နော်သူ့တွေကဒီအမေရိကန်ရောက်တဲ့ချိန်မှာအစောပိုင်းကတော့သူ UU အလုပ်သမားပါဆော့လိုရီလုပ်ငန်းခွင်တွေမှာအလုပ်တဲ့အလုပ်သမားဖြည်းဖြည်းစူးစမ်းရတယ်လုပ်ငန်းရှင်တွေဖြစ်လာကြတယ်အဲ့မှာ Trump ရဲ့အဖေလက်ထက်မှာပေါ့နော်သူငငယ်လေးနဲ့သူ့ဆယ်ကျော်သက်အရွယ်မှာပေါ့နော်သူ့အဖေကိုဆုံရှုံလိုက်ရတယ်တော်တော်ငယ်သေးတဲ့အချိန်မှာပဲဒါပေမဲ့ဘဝကလုံးဝအရှုံးမွေးပေါ့ငငယ်တည်းကနေပြီးတော့သူ့အမေနဲ့ပေါင်းပြီးတော့ကုမ္ပဏီကိုလုပ်ပါတယ်ဆောက်လုပ်ရေးလုပ်ငန်းနဲ့ပတ်သက်တဲ့ကုမ္ပဏီကိုလုပ်တာပေါ့ငငယ်တည်းအဲ့လိုမျိုးစပြီးတော့သူ့ရဲ့ဇာတ်မသေးပေါ့အထရမ်ရဲ့အဖေလက်ထက်မှာပေါ့နော်နော် तू ကဒီစကော့တလန်အမျိုးသမီးတယောက်နဲ့တွေ့ပြီးတော့ကြိုက်ပြီးတော့နောက်ဆုံးအိမ်အောင်ကြားပါတော့ပေါ့နော်အဲ့မှာ Trump တို့မောင်နှမတွေမွေးလာအဲ့မှာ Donald Trump ကတခြားမောင်နှမတွေနဲ့ပုံစံနည်းနည်းလေးကွဲပါတယ်အဲ့ချိန်မှာသူ့အဖေနဲ့သူနဲ့ဂျာဆက်ဆံရေးပေါ့နော်အဲ့လောက်ကြီးသူ့အဖေနဲ့သူနဲ့ကအတူတူဆော့တာတွေစကားအများကြီးပြောတာတွေမရှိပါဘူးလေသူပဲလိုအပ်တဲ့စကားကိုလိုအပ်တဲ့အချိန်မှာပဲပြောတာ။ပြောပြီးဆိုလို့ရှိရင်လည်းသုံးမစကားလိုဟာမျိုးပြောတော့ဘောနော်။ရှုံမပင်းနဲ့ကြိုးစားအနိုင်ရတဲ့သူကနောက်ဆုံးမှမင်းပဲဖြစ်ရမယ်။သူ့ဖေအဲ့လိုမျိုးလိုချင်တာပါ။လုံးဝပြောညံ့တာမကြိုက်ဘူး။တန်ပါတယ်ထိတ်ဆုံးကနေရက်မယ်။မမမနောက်ဆုံးကြံခဲ့တဲ့သူဖြစ်စေချင်တာပါသူ့ဖေ။ Trump ကလည်းသူ့ဖေပြောစကားကိုနားထောင်ပါတယ်။လိုင်းနာပါတယ်။တူတူမသိင်ကျင့်သုံးပါတယ်။ဒါပေမဲ့တားငယ်သေးတယ်။သူ့ဖေကတော့စီးပွားရေးလောကမှာအသက်ကြီးလာတဲ့အချိန်မှာဖြစ်စေချင်တဲ့ပုံစံကိုငငယ်ရဲပုံသွင်းတယ်။ဒါပေမဲ့ Trump ကအတုံးချတာနည်းနည်းလေးစိုးသွားတာပါနော်။အဲ့ဒါတော့သူ့အဖေရဲ့စကားတွေကိုမောင်နှမတွေကြားမှာကြောက်မှသွားပြီးတော့အတုံးချတာပါ။သူများတွေအနိုင်ကျင့်ပါတာအရှုံးမပေးပါ။သူ့ပဲအမြဲအနိုင်ရအောင်ယူတာပါ။အဲ့တော့သူ့ရဲ့အနိုင်ကျင့်ပါတဖြည်းဖြည်းမိသားစုကြားထဲမှာလည်းတိလာတယ်။အထူးသဖြင့်ကြောက်မှတိလာ။ဒါဆိုကြောက်ဆရာမနေပြီးတော့သူ့အဖေကိုကြောက်ကိုခေါ်ပါလေ။လာတွေ့ပါဆိုပြီးတော့ဟိုဒိုနယ်ထရမ့်ကတခြားကြောက်သားတွေကိုအနိုင်ကျင့်တယ်။အဲ့တို့ကြောင့်နည်းနည်းလေးဆုံးမပေးပါဆိုပြောတယ်။သူ့ဖေကတအားပြတ်သားပါ။ချက်ချင်းမသူ့တောင်းဒိုနယ်ထရမ့်ကိုစစ်တက်ထည့်ပလိုက်ပါစစ်တက်ထိုက်လိုက်တယ်ဆိုရင်အထင်မလွဲစေချင်တာကျွန်မြန်မာပြည်ကဟိုစစ်တက်လို့နေရာမျိုးသွားထိုက်လိုက်တာမျိုးပေါ့ကျွန်စစ်တက်ထိုက်လိုက်ပြီဆိုစစ်သားဖြစ်သွားတာတော့နောက်တစ်ခါကျွန်တီစီချာတင်းတန်းစစ်ပြီဆိုရင်ဘိုးဖြစ်လာတာအဲ့လိုပုံစံမျိုးမဟုတ်ပါကျွန်ကျွန်အနည်းဆက်ဆုံးမြန်မာပြည်ကဆိုလို့ရှိရင်ကျွန်ကျောင်းရေးကျောင်းစာဘော်ဒါဆောင်ပို့လိုက်တဲ့ပုံစံမျိုးပေါ့နော်ထရမ့်လည်းအဲ့လိုပါပဲသူစစ်တက်ကိုပို့လိုက်တယ်ဆိုပေမဲ့သူကနယူးယောက်မီလီတရီအကယ်ဒမီပေါ့နော်
ကျောင်းမှာစာလဲတင်ပေးတယ်နော်စီကံတကျနေရတာပေါ့နော်အဲ့ဒါသူ့ဘဝအတွက်အရေးကြီးတဲ့အပြောင်းအလဲတစ်ခုဖြစ်စေတာပါသူ့ကိုယ်တိုင်လည်းနောက်ပိုင်းအင်တာဗျူးတွေမှာဖြေတာပေါ့နော်ဟာအဲ့နေရာမှာတွားပြီးတော့သူ့ဖေပို့လိုက်တာတော်တော်လေးမှန်တယ်ပေါ့နော်နောက်ပိုင်းဒီစီးပွားလောကမှာလည်းသူကစီကံရှိဖို့အတွက်ဟိုအသုံးချနိုင်ဖို့အတွက်တော်တော်လေးကိုသူ့ဘဝအတွက်အပြောင်းအလဲအတွက်ဒီစစ်တန်တန်းအရေးပါခဲ့တယ်ဗောနော်တော်လို့ तू ကသဘောကျတယ်ဗောနော်အဲ့ဒါတော်လို့မျိုးပြောတော့အဲ့စစ်တန်တန်းမှာလည်း तू ကအသက်တန်ငယ်တာ तू ကခေါင်းဆောင်ဖြစ်တာဗောအဲ့ချိန်မှာသူ့ဖေက तू တပတ်တစ်ခါတော့လာကြည့်ပါတယ် तू တော့ Donald Trump အခြေအနေဘယ်လိုရှိလဲဆိုတော့အဲ့ကြောင့်ဆရာအစားဟာသူ့ဖေရဲ့မျက်လုံး तू တော့ကြည့်တဲ့ပုံစံစုံမတဲ့ပုံစံတွေကတကယ်ကိုပြည့်ပြည့်တသားနဲ့ပြင်းပြင်းထန်ထန်လုပ်တဲ့ပုံစံပဲဗောနော်အဲ့လိုအဖေမျိုးပဲဆိုပြီးတော့ဆရာအစားမှတ်ချက်ပေးတာဗောအဲ့မှာအဲ့ဒီကြောင့်မှာပဲ तू ကဒီအခြေအနေနဲ့ဆိုလို့ရှိရင်တော့စီဝိုင်းလို့လို့မရသေးဘူးစီဝိုင်းနဲ့ပတ်သက်တဲ့ပညာတွေဆက်တင်မရမယ်ဆိုပြီးတော့တက်ကတူကိုကြာတော့စီဝိုင်းတက်ကတူသွားပြီးတော့တက်ပါတယ်အဲ့ဒါနဲ့ဘွဲရလာတယ်ဘွဲရပြီးတဲ့အချိန်မှာပဲတန်းပြီးတော့သူ့အဖေရဲ့လုပ်ငန်းခွင်ကုမ္ပဏီမှာဝင်ပြီးတော့လုပ်ပါတယ်အစောပိုင်းကာလမှာသူလည်းသူ့အဖေနဲ့တူလိုက်ရပါတယ်ဆောက်လုပ်လုပ်ငန်းခွင်တွေသွားတယ်တကယ်ကဒီလိုမျိုးတွေစောင့်နေရပါလားစီဝိုင်းဒီလိုမျိုးလိုရပါလားဆိုတော့သူ့အဖေနဲ့တစင်တင်းယူတယ်ပြင်မမောင်းအပြင်မခံပြီးတော့သူကလုပ်ပြီးတော့တင်းယူတာပါဒါမှသိမကြိုက်ခင်မှာ3နှစ်လောက်မှာပဲသူကကုမ္ပဏီရဲ့အကြီးကဲနေအောင်ရလာတာပါဥက္ကဋ္ဌနေအောင်ရလာသူကိုယ်တိုင်ကကြိုးစားလာပါတယ်လို့သူ့ဖေကလည်းသူ့ပုံမှာယုံကြည်လို့ညှော်လင့်ချက်ထားလို့ဒီနေအောင်ပြေးလိုက်တာပါသူယာတို့ကြီးလာပြီးသိမကြိုက်ခင်မှာပဲအပြောင်းလဲတွေလုပ်ပါတယ်အဲ့ဒီအချိန်ထိသူတို့ကုမ္ပဏီရပါနော်ကုမ္ပဏီနာမည်ကကျော် E Trump and Sons ဆိုပါဘူးနော်ဘာတွေပဲလဲဆိုတော့ကျွန်တော်ပြရဆိုလို့ရှိရင်တော့ Trump နဲ့သားများကုမ္ပဏီပေါ့နော်နည်းနည်းလေးတောဆန်တာပေါ့နော်ရှေ့ကျတဲ့ကုမ္ပဏီသိမကြိုက်ဘူးနာမည်ရော Trump ကသဘောမကျနည်းလေးခင်းဆန်ဆန်လေးခင်မမီလေးနည်းနည်းလေးလူသဘောကျတဲ့ပုံစံလေးပြောင်းမယ်ဆိုပြီးတော့ Trump Organization ဆိုပြီးတော့ပြောင်းလိုက်တာပေါ့နော်အဖလို့လို့ပြောရအောင်ဆိုတော့ဒီကုမ္ပဏီကလုပ်ငန်းတစ်ခုတည်းမဟုတ်ဘဲလုပ်ငန်းတွေအများကြီးလုပ်မှုဆိုတော့ရည်ရွယ်တာပါအစောပိုင်းတည်းကနော်အဲ့ဒီချိန်တော့အထက်ကတော့အင်ချမ်းပြည်လုပ်ငန်းကိုလုပ်တာပေါ့နော်အင်ဆိုတာခစ်ကအမေရိကန်ခစ်ကောင်းတဲ့အချင်းလို့လည်းပြောလို့ရတယ်အဲ့တော့ခစ်ကောင်းတဲ့ဆိုတာနယူးယောက်မြို့မှာလူကြီးတွေကများလာတာဒါပေမဲ့အင်တွေကအဟောင်းတွေပဲဖြစ်နေတာကျွန်တော်ညော်ယူမှာဆိုလို့ရှိရင်တော့တဲတွေအများကြီးရှိတဲ့နေရာနေပြီးတော့ဒီနေရာမှာကန်ထရိုက်တာကြီးစောက်လိုက်တယ်ပြီးလို့ရှိရင်လူတွေအားလုံးတိုက်ပေါ်ရောက်တော့အဲ့လိုပုံစံမျိုးအဲ့လိုစီမံကိန်းတွေပေါ့နော်အစိုးရနဲ့ပေါင်းပြီးတော့သူကစောက်လုပ်ငန်းတွေကိုလုပ်ပါတယ်အဲ့တော့အဲ့နေရာမှာအင်းနေစောက်တယ်ပြီးလို့ရှိရင်အင်းနေဆိုအကြီးတွေပေါ့နော်တိုက်ခန်းနေစောက်တယ်အများကြီးတိုက်ခန်းတွေလည်းအများကြီးပါတာတွေစောက်တယ်ပြီးပြန်ပြီးတော့ရောင်းတာတွေပြန်ပြီးတော့နှားတာတွေလုပ်တာပေါ့နော်တဖြည်းဖြည်းအောင်မြင်လာအဆင်ပြေလာတယ်အမှဒီ Trump ကပတ်စံလည်းချမ်းသာတယ်နောက်လူကလည်းလူငယ်ရုပ်ကလည်းချောတဲ့ကြောင့်ဒီနေရပါတီပွဲတွေမှာ तू က night club တွေမှာအများနဲ့ तू ရှိတယ်။ပြီးရင်နာမည်ကြီးတွေနဲ့တွေ့တယ်။ model တွေကတင်းတင်းတယောက် तू က dog shot အလိုမျိုးတွေ့တာ။အဲ့လိုပုံစံမျိုးပါ။တကယ်စမ်းပွင့်တဲ့အချိန်အဲ့ဒီချိန်နေစပြီးတော့ तू က तू ရဲ့ပုံရိပ်တွေတဖြည်းဖြည်းမြင့်တယ်မှာလူသိမြောင်အောင်လုပ်တယ်။စူးစားတယ်။နောက်ပြန်ကြည့်လိုက်မယ်ဆိုရင်အဲ့ဒီချိန်တော့တိတိတသားကြီး तू ကကွဲထွက်နေတာလားထူချမ်းနေလားဆိုတော့အဲ့လိုမဟုတ်ဘူး။အဲ့ဒီချိန်တော့ तू တက်ချမ်းသာတဲ့သူတွေကအများကြီးပဲ။ तू တက်ကြီးတဲ့ company တွေလည်းအများကြီးပဲ။ပြန်မက်တွေလည်းအများကြီးပဲ။သူတို့ company ဆိုတာဒီနာမည်ကြီးကုမ္ပဏီချမ်းသာတဲ့ကုမ္ပဏီဒေတွေကမှတစ်ခုအဆင့်လောက်ပဲရှိတာပါသူရဲ့စိတ်ခွင့်အိမ်မကအလောက်မကပါဘူးအကြီးပါဒါနာမည်အမေရိကန်နိုင်ငံမှာလည်းနာမည်ကြီးရမယ်ပြီးဒီဆောက်လို့ရလောကအင်ချမ်းပြည်လောကမှာတော့ဘယင်ဖြစ်ရမယ်သူအိမ်မကအရာမျိုးပါတဖြည်းဖြည်းအစိုးရကလာတဲ့သူရဲ့ပုံရိပ်ကတဖြည်းဖြည်းကောင်းအောင်ပုံဖော်နေရပါနာမည်ကြီးအောင်လုပ်ပါတယ်နာမည်ကြီးနဲ့တည်အောင်လုပ်ပါတယ်တဖြည်းဖြည်းလည်းနာမည်ကြီးလာပါအဲ့ဒီမှာတက်တိုက်ဆက်ဆံနာမည်ပိုကြီးစေမယ်အဖြစ်ပြတဲ့ခုဖြစ်ပါတယ်အဲ့ဒါကောင်းတာတော့မဟုတ်ဘူးနော်နာမည်ဇိုးနဲ့နာမည်ကြီးလာတာပေါ့နော်တရားစွဲခံရပါအမှသတင်းစာမှာပေါ့နော်နယူးယောက်တိုင်းသတင်းစာမှာတော့ပါလာတာပေါ့နော်အာဒီဒေါ်နယ်ထရမ့်တို့ကုမ္ပဏီကနေပြီးတော့လူစုနဲ့လူမဲ့ခွဲခြားပြီးဆက်ဆံနေဆိုတော့ပါလာတယ်အဓိကတော့သူတို့ဒီအိမ်ခန်းတွေမှာပေါ့နော်ဒီတိုက်ခန်းတွေမှာပြန်ရောင်းတဲ့ချိန်မှာငှားတဲ့ချိန်မှာလူမဲတွေအပေါ်မှာခွဲခြားဆက်ဆံနေဆိုပြီးတော့တရားစွဲခံရတာပါအမှုကတော်တော်လူကြီးတာပါအစိုးရနေပေါ့သူတရားစွဲတာပါအဲ့ချိန်မှာဒီအစိုးရကလာမှာပေါ့နော်သူတို့ဘက်ကနေပြီးတော့ရှေ့နေလိုက်ပြီးမှသူကသိမရှိပေါ့လို့ဆိုတီးမှုကဒီဘလူးပဲကြည့်ကြည့်ပေါ့နော်ဒေါ်နယ်ထရမ့်တို့ကရှုံးနိုင်တဲ့အမှုကတရားလွန်နေတာပေါ့နော်မှားနေတာသူတို့ပါဒါပေမဲ့အဲ့ချိန်မှာနာမည်ကြီးရှင်းနေတယောက်ပေါ်လာပါတယ်တော်တော်လေးနာမည်ကြီးရှင်းနေပဲပေါ့နော်သူကနေပြီးတော့ဟောပြီးဒေါ်နယ်ထရမ့်အမှုကိုငါလိုက်ပြီးမယ်ဆိုလို့ပြောပါတယ်အမှုကဘလူးဖြစ်သွားလဲဆိုတော့ပြောင်းပြန်ပေါ့နော်တရားစွဲခံရတဲ့ဆိုမယ်သူကပြန်ပြီးတော့တရားစွဲတာပါသူတို့ဘက်မှာလည်းနင်းနာမှုတွေရှိတယ်အသေးဖြတ်မှုလို့ဟာပြောပေါ့နော်ပုံစံအမျိုးမျိုးနဲ့ပြန်ပြီးတော့အကြီးကျယ်ပတ်စံနေရလို့တယ်ဆိုပြီးတော့သူတို့ဘက်ကလည်းပတ်စံအများကြီးနဲ့ပြန်ပြီးတော့ဒီလောက်ပုံမှန်တာသူတို့ကိုပေးသင့်တယ်ဆိုပြီးတော့တရားပြန်စွဲတာပါအဲ့လိုမျိုးအခြေတင်ဖြစ်ကြတယ်ရှင်းနေရတဲ့နာမည်ကြီးရှင်းနေပေါ့နော်နောက်ဆုံးကြတော့အမှုကပြီးသွားပါတယ်ပြီးသွားတယ်ဆိုတော့ကျွန်တော်ဒိုနယ်ထရမ့်တို့ဘက်ကရှုံးလဲမရှုံးနိုင်လဲမနိုင်ယူပုံမှန်အခြေအနေနဲ့ပဲကြည်ရေးသွားတာပေါ့နော်အဲ့မှာဒိုနယ်ထရမ့်ကဘာမြင်လဲရလဲဆိုတော့အဲ့ဒီအမှုကနေပဲတင်ကစားအကြီးရလိုက်တာပါဟုတ်ပြီတခုခုတရားစွဲခံရမယ်ဆိုလို့ရှိရင်အမှုရင်ဆိုင်ရမယ်ဆိုလို့ရှိရင်အဲ့ဒါကိုပြန်အသုံးချပြီးတော့ကိုအောင်မြင်မှုအတွက်ကိုနာမည်ကြီးမှုအတွက်ပြန်ပြီးအသုံးချလို့ရမယ်ဟုတ်လားကိုမားတယ်ဆိုပေမဲ့လည်းစောစီမားပါတယ်ဆိုတော့ဝန်ခံလိုက်တာအရှုံးပေးလိုက်တာမဟုတ်ဘဲနဲ့ပြန်ပြီးတော့ပေါ့နော်ကိုဘက်ကဟိုဘက်ကိုတိုက်ခိုက်လိုက်မယ်ဆိုလို့ရှိရင်က
ကိုမရှုံးမဲ့နဲ့ပြုံးလင်းချက်ရှိတယ်အခက်မသိရင်နိုင်မယ်မနိုင်ဘူးဆိုရင်တော့တည်ကြတော့မယ်အစင်လောက်ရှိမယ်အဲ့ဒီကနေဆက်ပြီးတော့ဒီအမွန်းနဲ့ဆက်ပြီးသင်္ကန်းစာရလိုက်တာပေါ့နော်အဲ့ဒါသူ့ဘဝတစ်ချောင်းပေါ့နော်နောက်ပိုင်းနေမှာလဲတရားရင်ဆိုင်တဲ့အချိန်တွေမှာအမှုတွေကြုံရတဲ့အချိန်မှာအပြန်ပြီးအသုံးချတဲ့အချိန်တွေလည်းရှိခဲ့တာပေါ့နော်ငယ်ရွယ်နဲ့စီးပွားရေးဆက်လုပ်တဲ့အချိန်မှာဒါဒီလိုမျိုးအမှုကကြုံလဲရတာပေါ့နော်သူ့ဘယ်လဲကြုံမှုပါလဲသူ့ဘယ်လဲနှစ်ချိန်လောက်ဒါအဖမ်းခံရပူတာပေါ့နော်တခြားအမှုနဲ့ပေါ့နော်ဒါတော့မတရားအဆက်ဆက်ခံတယ်လို့ပြောတာပေါ့နော်နော်စီးပွားတွေလုံနေပြီအဲ့လိုအချိန်တွေလောက်ရောက်ပြီဆိုလို့ရှိရင်တော့တိတ်အထူးဆန်းတော့မဟုတ်တော့ဘူးပေါ့နော်အစိုးရနဲ့ဒါကြောင့်အစင်ပြပြနဲ့ပေါင်းပွဲလုပ်သွားတာလည်းရှိတယ်လို့အတိုက်ခက်ခံရတယ်တရားစွဲခံရတယ်ဆိုတော့လည်းရှိတာပေါ့နော်ဒါစီးပွားရေးဘက်အချမ်းပေါ့နော်နောက်တခြားဘက်အချမ်းမှာလည်းဒါသူ့ရဲ့လူငွေဘွားပေါ့နော်အိမ်တော်ကျသွားပါတယ်သူပထမဆုံးအိမ်တော်ပေါ့နော်သူအိမ်တော်ကျသွားတယ်သူယူလိုက်တဲ့သူကတော့မင်းသမီးပါနာမည်ကြီးမင်းသမီးပါပဲငငယ်တည်းကတော့နာမည်ကြီးတာပေါ့နော်ငငယ်တော့ကတော့ကလေးတယောက်ဆောင်ပြတယောက်ဆောင်နေပြီးတော့သူနဲ့တူတယောက်ဆောင်နေဒီအမျိုးသားတယောက်ဆောင်နေပေါ့နော်ကလေးတယောက်ဆောင်မှာသူနဲ့လည်းကြီးလာတဲ့ချိန်မှာသူတို့နှစ်ယောက်ကရသွားတယ်ယူလိုက်ကြရပြီတိတ်မကြိုက်ကမှာပဲသူတို့နှစ်အိမ်တော်ကွဲသွားတယ်အင်တော်လည်းကွဲပြီးတော့အဲ့ဒီမင်းသမီးကနေပြီးတော့ကနေဒါနိုင်ငံကိုသွားတယ်။အဲ့ချိန်မှာဒိုနယ်ထရမ့်ကလည်းကနေဒါနိုင်ငံကိုရောက်နေတယ်။အမှသူတို့နှစ်ယောက်တွေ့ပြီးတော့ကြိုက်သွားကြတယ်။သိမကြိုက်ခင်မှာပဲလက်ထပ်လိုက်ကြတာပေါ့နော်။ဒါသူကပထမအိမ်တော်ပေါ့နော်ထရမ့်ရဲ့။နောက်ကိုလာလောက်ကြာမှာပဲသူရဲ့သားလေးမွေးလာတာ။ဒါအကြီးလေးမွေးလာ။အမှနောက်ထပ်ကလေးနောက်ထပ်နှစ်ယောက်ထပ်မွေးတာပေါ့နော်။အမှတော့ထူကြတာပေါ့နော်။ဘာလဲဆိုတော့မွေးနေပွဲမှာသူရဲ့သားမွေးနေမှာပေါ့နော်။ကိတ်မုတ်ကြီးရှိတယ်။ကိတ်မုတ်ကြီးကဖြောင်းနိုင်ထုံလာပေါ့နော်။အမှကဲသားဖြောင်းနိုင်မမဟုတ်ခင်ဆူတောင်းပေါ့နော်။ဒါကထုံးစံပဲပေါ့နော်ဘယ်မိသားစုမဟုတ်ဆိုတာထုံးစံပဲဆူတောင်းပြီးဖြောင်းနိုင်မျိုးမှုတ်လိုက်တယ်ပေါ့နော်မွေးနေ့ကိတ်မှာအမှဒိုနယ်ထရမ့်ကဘာပြောလဲဆိုတော့သူတော့ဆူတောင်းတာဆူတောင်းတဲ့ချိန်မှာဆူအကြီးတောင်းအဲ့လိုမျိုးပြောတာပါနော်ဘာတိပဲလဲဆိုတော့ငငယ်တွေကနေပဲသူသားသမီးတွေကိုလည်းသူ့လိုပဲအိမ်မှာအကြီးကြီးရှိစေခြင်းနဲ့ခမင်းမျိုးမှားစေခြင်းနဲ့အဲ့လိုမျိုးစိတ်တက်ရှိတာပေါ့သူကိုယ်တိုင်လည်းအဲ့လိုပဲသူကိုယ်တိုင်အတူအဖေဆရာအဲ့လိုမျိုးတင် जा ခဲ့ရတယ်နော်သူ့ရဲ့စိတ်ခွင့်အိမ်မှာကဘာလဲဆိုတော့ဒီနယူးယောက်မှာတာဝအမြင်စောင့်နိုင်ရမယ်နော်သူ့ရဲ့စိတ်ခွင့်အိမ်မှာပါတကယ်အကောင့်တွေဖို့လဲစူးစမ်းပါတယ်ဒါပေမဲ့တကယ်တကယ်လွယ်လားဆိုတော့လုံးဝမလွယ်ပါဘာလို့ဆိုဒီနယူးယောက်ဆိုတဲ့နေရာမျိုးဟာတကယ်လူချမ်းသားတွေရှိတဲ့နေရာမျိုးလေကောင်ဆိုတဲ့နေရာမျိုးဟာနော်အရင်တည်းကနေလာကြတယ်နော်ဈေးကြီးတဲ့နာမည်ကြီး brand တွေရှိတဲ့နေရာပေါ့နော်အဲ့နေရာတော့ကြည့်ရင်ဟုတ်ပြီဒီမှာနာမည်ကြီး brand တွေရှိတဲ့ design တွေရှိတဲ့အဲ့နေရာတော့ဝယ်ခြင်းတယ်အဲ့နေရာမှာတော့စောက်ခြင်းအဲ့တော့အဲ့ site တွေကိုသွားပြီးတော့ဟုတ်ပြီမင်းတို့နေရာကိုရောင်းပါလားဟုတ်ပြီမင်းတို့ site ကိုဖယ်ပေးမလားငါပတ်စံဘလောက်ပေးမလဲမရအောင်ဘာလို့ဆိုဟုတ်လေပတ်စံချမ်းသာတဲ့နေရာတွေပဲပေါ့နော်တော့တော့စူးစမ်းနေရအမျိုးမျိုးဖုံးဆက်တယ်နောက်ဆုံးကြတော့အဲ့ဒီမှာအချွေးတင်နေတဲ့ဆိုင်တွေလည်းရှိတယ်အဆင်မပြေတဲ့ဆိုင်တွေလည်းရှိတယ်မယုံရတဲ့ဆိုင်တွေလည်းရှိတယ်နောက်ဆုံးကြတော့အချွေးတွေရှိတဲ့ကြောင့်ဒိုနယ်ထရမ့်ကိုထိုးအပ်လိုက်ရတာပေါ့နော်ဟုတ်ပြီမင်းနေအောင်ငါဝယ်မယ်ဆိုဒိုနယ်ထရမ့်ပတ်စံအများကြီးပေးပြီးတော့ဝယ်လိုက်အဲ့မင်းနေအောင်ရအောင်အဲ့မှာသူရဲ့ Trump Tower ဆောက်ပါတယ်အဲ့ဒီအချိန်တုန်းကဒီ Trump Tower ဆိုတော့နယူးယောက်မှာကွန်ကရစ်အဆောက်အုံထဲမှာအမြင့်ဆုံးမှာတကယ်အကြီးပါမျိုးလက်ကောင်းပါတကယ်အမြင့်ကြီးပါတပြန်တက်ထင်မှာပဲသူ့မကြိုက်တဲ့သူတွေစန့်ကျင်တဲ့သူတွေတက်ခတ်တဲ့သူတွေအများကြီးပါပဲမင်းတို့ကစီးပွားသမားတွေပတ်စံနဲ့အနိုင်ကျင့်တာငွေရှိရဆိုပြီးတော့လုတ်ချင်တယ်လုံနေရဆိုပြီးတော့ဆွဆွဲတဲ့သူတွေပျော်တဲ့သူတွေလည်းအများကြီးပါပဲအဖက်မှလည်းအောင်မြင်မှုတစ်ဖက်မှလည်းတိုက်ခတ်မှုကထင်ပြနေတဲ့ရနေတာပါအဲ့ဒီချိန်မျိုးပေါ့နော်အဲ့ချိန်တုန်းကဆိုရင်သူရဲ့အောင်မြင်မှုဘလောက်ကြီးလဲဆိုရင်ကျော်ထွက်လာတဲ့မဂ္ဂဇင်းတွေရဲ့ကဘာမှာဒိုနယ်ထရမ့်ပုံနေပဲစီးပွားမဂ္ဂဇင်းတွေဆိုရင်နောက်က TV မှာဆိုလို့ရှိရင်လည်းသူကအမြင်တဲ့လူလိုပဲသူ့ကိုခေါ်ပြီးတော့မေးတယ်အင်တာဗျူးသမားတွေကနော်ကျော်ဒီပါတီပွဲတွေမှာဆိုလည်းနာမည်ကြီးတွေပေါ့နော်အကုန်လုံးနိုင်ငံရေးနဲ့ပဲပတ်သက်စီးပွားနဲ့ပဲပတ်သက်ရုပ်ရှင်နေပင်နဲ့ပဲပတ်သက်ဒိုနယ်ထရမ့်ကအဲ့ဒီနာမည်ကြီးပွဲတွေသူကတက်ပါတယ်အဲ့လိုအခြေအနေပါသူကိုယ်တိုင်ကလည်းတဖြည်းဖြည်းသူ့ရဲ့ပုံရိပ်ကိုမြင့်ပါတယ်ပတ်စံအများကြီးတိုးပြီးတော့သူ့ကိုနာမည်ကြီးလောက်အောင်လူကြိုက်များလောက်အောင်လူသိများလောက်သူအဲ့လိုမျိုးလုပ်တာပါအဲ့ဒီအခြေအနေအဲ့ဒီအချိန်မှာဘလောက်တော့ဒိုနယ်ထရမ့်ကိုလူကြိုက်များလဲလူသိများလဲတော့ကသူနဲ့ပတ်သက်လို့အယူဆကဘယ်လိုရှိလဲဆိုတော့တကယ်လို့များဒိုနယ်ထရမ့်အပြင်သွားမယ်ဆိုလို့ရှိရင်သူ့အသားကိုထိကျင်ပါတယ်တဲ့သူဝိုင်းမျိုးထိကျင်တယ်ဝိုင်းမျိုးဆွဲကျင်ဘာဖြစ်လို့လဲဆိုတော့ဒိုနယ်ထရမ့်ကအဲ့ဒီချိန်တော့လက်ကောင်ပါတယ်လက်ကောင်ဆိုတော့သူ့အသားကိုထိလိုက်မယ်ဆိုရင်ကံကောင်းစီရပေါ့နော်အဲ့လိုတော့ယုံကြည်တာပါဒိုနယ်ထရမ့်ကဘာဖြစ်လို့လဲဆိုတော့အကြီးကြီးချမ်းသာတယ်အောင်ယူတွေတအားရနေတယ်အဲ့တော့တကယ်ကိုလက်ကောင်မယ်ဆိုပြီးတော့ဒါအဲ့လိုမျိုးယူဆကြတဲ့သူတွေတကယ်ရှိတာပါတယ်အဲ့ဒီချိန်တော့အဲ့လိုတော့အောင်ယူမှုရခဲ့တာပေါ့နော်ဒိုနယ်ထရမ့်ကနော်အဲ့ဒီချိန်လည်းအမေရိကန်ရွှေခစ်လို့ပြောလို့ရပါနော်တကဘာလုံးမှာအမေရိကန်လွှမ်းမိုးပါလဲများနေတယ်ကိုကာကိုလာတို့တဖြည်းဖြည်းအမေရိကန်ကုမ္ပဏီရဲ့တခြားနေရာတခြားနိုင်ငံတွေမှာတဖြည်းပေါက်လာတာပေါ့နော်နော်ရိုနယ်ရီဂန်သမ္မတဖြစ်လာတာတို့နောက်ကအဲ့ဒီခုနှစ်တည်းမှာကွန်ပျူတာတွေခက်စားလာတာလုံးဝဒီကမ္ဘာမှာတော်တော်လေးကိုနေရာရလာတာပေါ့နော်ပတ်စံပို့ပြီးတော့အရန်ဆိုင်ဂျိုးဝါချမ်းသာလာတယ်အဲ့တော့အမေရိကန်အိမ်မက်တွေလည်းဖြစ်လာတယ်အဲ့နဲ့အတူဒိုနယ်ထရမ့်ရဲ့စီးပွားလုပ်ငန်းတွေလည်းပို့ပြီးတော့ကောင်းလာတယ်အင်ဂျင်မီလောကလည်းအောင်မြင်မှုတွေရလာတယ်ဟုတ်ပြီဒီနေရာအိမ်အဟောင်းတွေကိုဖျက်ပြစ်မယ်အိမ်အသက်တွေစောင့်မယ်တိုက်ခန်းတွေစောင့်မယ်ပြီးရင်အဲ့တိုက်ခန်းတွေပြန်ပြီးတော့ရောင်းမယ်မြတ်တာပေါ့နော်တအားကြီးဖြစ်လာတအားကြီးအဆင်ပြေလာအဲ့မှာသူစဉ်းစားတဲ့ပုံစံကမမီကအကြီးတစ်ခုရှိတယ်ဟုတ်ပြီဒီနေရာတော့ငါတယ်လီဗီရှင်းစီးတီးပေါ့နော်တကယ်ကို project အကြီးတစ်ခုလုပ်မယ်ဆိုပြီးတော့သူစဉ်းစားပါတယ်
ไอ้ project account เนี่ยพอๆจู้ซ่าว่ะแล้วตัวไอ้ secret email นอกรอบตะคู่เว้ยบ่เนาะดาแม้ตัวไอ้ email กู account เนี่ยพอขึ้นไม่ยาเว้ยเนี่ยดาซีเนียร์ตะคู่ชื่อว่ะอ่ะล่ะดิ American อโซอ่ะบ่เนาะไอ้ฉันอโซอ่ะสว่าแต่ดินิวยอร์กเนี่ยမျိုးတော်ဝင်บ่เนาะမျိုးတော်ဝင်ตะโบไม่ดูမျိုးတော်ဝင်สร้าดิปี่ตูก็ยื้อไปไล่ตาถูกป่ะ American อโซอ่ะเลยสว่าแล้วปี่เนี่ยอโซอ่ะสว่าแล้วดิปี่ตูก็ยื้อเฉยตาแม้ไปแล้วยื้อเฉยตาอ่ะเออเองอ่ะตลอดเลยจี้บาတော်တော်အားတာပါအမှဒိုနယ်ထရမ့်ကတော့ဗာမီလိုက်လဲဆိုတော့သူ့ကိုသူတိတာငါနာမည်ကြီးလူကြိုက်များတယ်နောက်တစ်ခါပတ်စံနဲ့တအားချမ်းသာတယ်စီးပွားလုပ်ငန်းတွေလည်းအကြီးကြီးအများကြီးပိုင်တယ်အောင်မြင်မှုတွေတအားရနေတယ်တစ်ဖက်ကကြတော့ဒီတာမန်လူတယောက်လို့မြင်ရတယ်ဆိုပေမဲ့သူ့ရဲ့အာဏာကြီးနေတယ်အခွင့်အာဏာရှိနေတယ်အဲ့တော့ဒီလူနဲ့ရှင်မယ်ဆိုရင်သူကအာဏာမရှိတဲ့သူလို့ခံစားလာတာသူ့ကိုလည်းအာဏာလိုချင်လာတာဟုတ်ပြီအာဏာဆိုတာအရေးကြီးတယ်အာဏာကိုလက်ထက်ရောက်အောင်ယူနိုက်မယ်ဆိုလို့ရှိရင်တော့ပို့ပြီးတော့အဆင်ပြေမယ်။ငါမှမရှိသေးတာအဲ့ဒါပဲဆိုတော့မြင်လား။အဲ့လိုမျိုးဒီပြန်တဲ့ထဲမှာပဲသူတခြားတစ်ဖက်မှာလည်းပေါ့နော်။ဒီ NIB တွေမှာသူ့မေးတဲ့အချိန်မှာအဘလို့လဲပေါ့နော်။နောင်ရင်ပြောင်းနေတယ်။အမေအမေရိကန်သမ္မတပါဝင်မပြောင်းဘူးလား။မဖြစ်ချင်ဘူးလား။မလုပ်ဘူးလားဆိုတော့ဟိုစိတ်ကွင်းအိမ်မက်ကရှိပါတယ်။ဖြစ်လဲဖြစ်နိုင်ပါတယ်။လုံးလဲလုံးချင်ပါတယ်။ငါဆိုရင်တော့ဖြစ်နိုင်ချင်အများကြီးရှိတယ်။အဲ့လိုကြီးဖြစ်လာတာပါ။ဒါပေမဲ့အဲ့ဒီအချိန်တော့အဲ့လောက်ကြီးဘယ်သူမှအသေးစံပေါ့နော်။တကယ်ပြောနေရလို့မထင်ပါဘူး။ပါဆိုသူရဲ့ဖြည့်တဲ့ပုံစံတစ်ခါကျဟိုနောက်ဒီနောက်နောက်မေးတဲ့သူတွေကလည်းသူ့ကိုဆိုလို့ရှိရင်အစတွေကပေါ့နော်ဟိုနောက်နောက်ပြန်ပြောင်းနေမေးတဲ့အခြေအနေလည်းရှိပါတယ်စိတ်ဝင်စားစရာကောင်းနေဆိုတော့အဲ့တော့ဒိုနယ်ထရမ့်ကသမ္မတလုပ်ချင်တယ်ဖြစ်ချင်တယ်အဲ့တော့ကိုစူးစမ်းမယ်ဆိုတော့ဘယ်သူမှအဲ့ချင်တော့အဲ့လောက်ကြီးအလေးမထားခဲ့ပါဘူးအဲ့ချင်ကနေသူ့အိမ်မက်ကစနေတယ်လို့ပြောလို့ရပါတယ်တော်တော်လေးကိုစိုးသေးတာပေါ့နော်အဲ့လိုပဲဒီနောက်ပိုင်းအင်တာဗျူးတွေမှာလည်းနိုင်ငံရေးနဲ့ပတ်သက်တာတွေဖြည့်ပို့ပြီးတော့ဖြည့်လာပါတယ်အရန်သက်ဆိုင်ပေါ့နော်အရင်တော့စီးပွားရေးတို့လူမှုရေးတို့အကြောင်းတွေပြောတယ်ဆိုပေမဲ့နောက်ပိုင်းနိုင်ငံကြီးကပို့ပြီးတော့အပြောများလာတာပါသူရဲ့နိုင်ငံကြီးနဲ့ပတ်သက်တဲ့အမြင်တွေပေါ့နော်မီဒီယာတွေကလည်းအားလုံးကလည်းသူအာယုံဆိုင်ပဲအဲ့ဒီအချိန်တွေကမေးပါတယ်အာဒိုနယ်ထရမ့်ဒီလက်ရှိအမေရိကန်ဆိုတာဒါမျိုးဖြစ်နေတယ်မြင်ဘယ်လိုမြင်လဲပေါ့နော်အဲ့ဒီအချိန်ကစားသူအမြင်ကို drop shop ပြောပါပြောလို့နေမကဘဲနဲ့သူကစားပါရေးပြီးတော့တခါကျရင်ထုတ်ပါတာအဲ့လိုမျိုးပေါ့နော်နော်သူကတကယ်တကယ်သူကစားကိုလည်းထုတ်ဖို့ပါတယ်သူရဲ့ဒီစီးပွားရေးလုပ်တဲ့ပုံစံသူရဲ့အထွေးအမြင်သူဘယ်လိုအောင်မြင်လာလဲဆိုတဲ့ပုံစံပေါ့နော်စားကိုထုတ်ပါတယ်ပထမစားပေါ့နော်ဟုတ်ပြီအဲ့ချိန်မှာပဲသိမကြခင်မှာပဲဒါသူ့ဘဝအတွက်ပေါ့နော်အပြောင်းလဲဖြစ်မဲ့ခုနှစ်တည်းရောက်လာပါ1990ကျော်ခုနှစ်တည်းပေါ့နော်အဲ့ဒါဘာလဲဆိုတော့ဒိုနယ်ထရမ့်ကလူညာပါလူလိမ္မာဆိုပြီးတော့သတင်းတွေပြန့်လာတာပါတကယ်တကယ်ကတော့သူအဲ့လောက်ကြီးချမ်းသာလာမဟုတ်ပဲနဲ့သူချမ်းသာခြင်းစောင့်နေပါတယ်ဆိုပြီးတော့ကြောက်နားလေလူအောင်ပြောမယ်ဆိုတော့သူ့မှာရှိတဲ့ပတ်စံကဟုတ်တော့တရားရှိတယ်ဆိုလို့ရှိရင်တရားမဟုတ်ဘဲနဲ့သူက900ရှိတယ်600ရှိတယ်အဲ့လိုမျိုးပြောတယ်ပေါ့နော်လိန်ပြီးတော့ပြောတယ်ပေါ့နော်ဘာဖြစ်လို့အဲ့ဒီသတင်းနဲ့အပြုံပြန်လာလဲဆိုတော့ဒီကုမ္ပဏီကနေပြီးတော့အရှုံးပေါ်နေတဲ့စင်စရာတွေနောက်အခွန်စင်ရင်းတွေနောက်သူနဲ့ပတ်သက်တဲ့အတွင်းပိုင်းစင်းတွေအားလုံးဟာအပြုံပေါက်ကြားသွားတာပါဒိုနယ်ထရမ့်ကတကယ်တကယ်အပြုံမှာ5%ဘလောက်ချမ်းသာတယ်ပတ်စံဘီလီယံနဲ့ချီပဲဘလို့ရှိတာပတ်စံတန်းနဲ့ချီပဲဘယ်လုံးကမှဘလို့ရင်းနှီးမြှုပ်နှံတာသူအဲ့လိုမျိုးပြောတယ်ဒါပေမဲ့တကယ်တကယ်ကလုံငန်းတော်မြများအရှုံးပေါ်နေရလဲရှိတယ်เนาะသူပြောသလောက်တကယ်တကယ်သူကမချမ်းသာပါဘူးဆိုပြီးအဲ့ချိန်မှာပေါ်သွားတာပါတော်တော်လေးသိခါပိုင်းဆိုင်ကလည်းကြာသွားတယ်နောက်ကလူတွေယုံကြည်မှုလုပ်ငန်းမှဆိုင်ကထိခိုက်မှုတွေအများကြီးရှိသွားတာပါအဲ့မှာဟုတ်ပြီလုပ်ငန်းအရှုံးပေါ်နေရတဲ့အဆင်မပြေတဲ့အားလုံးကအပြင်းအထန်တွေတဲ့ကြောင့်ဖြည်းဖြည်းသူတရားစွဲတာတွေကဖြစ်လာအယုံကြည်မှုမရှိတော့အဲ့မှာဖြည်းဖြည်းလုပ်ငန်းတွေကထိုးကျလာတယ်အဲ့မတိုင်ခင်ကဆိုလို့ရှိရင်သူကလုပ်ငန်းတွေကတော်တော်လေးကိုချက်လာတာဘယ်လောက်တောင်လဲဆိုလို့ရှိရင်ကာစီနိုလုပ်တယ်တော့ကအရှုံးပေါ်နေရလေကြောင်းလမ်းတော့ဝယ်ပြီးတော့Trump လေကြောင်းလိုင်းဆိုပြီးတော့သူကလှုပ်လိုက်သေးတယ်။နော်လုပ်ငန်းတော်တော်များများအောင်သူကဒီဆောက်လုပ်လုပ်ငန်းတွေမကတော့ဘဲနဲ့ပေါ့နော်။တော်တော်ချဲ့ထားတာပါ။ဒါအရှုံးပေါ်နေရအများကြီးရှိတယ်ကြောင့်အခုလုံးပြန်ရောင်းရတာပါ။ဖြည်းဖြည်းပေါ့နော်။ပြန်ရောင်းရတာဒါပေမဲ့နာမည်တော်တော်ပြတ်နေပြီ။သူလူတွေကလည်းဟာ Donald Trump ဆိုအဲ့လိုလူပါလားဆိုပြီးတော့အဆင်မပြေဖြစ်လာကြတယ်။မြင်လာကြတယ်။အဲ့လိုချင်းတို့သူကကြုံရတယ်။အဲဆိုသူပိုင်နဲ့ရွက်လေအကြီးကြီးရှိအားတွေပါထုံရောင်းရတယ်။ဒီကန်ဆိုးမှုအဆင်မပြေမှုဆိုတာတော့တစ်ချိန်နဲ့တစ်ခုလေလာတာမဟုတ်ပေါ့။တခြားတွေပါတွဲပါလာပါအဲ့ချိန်မှာအိမ်တော်ထောက်ကွဲပါတယ်အိမ်တော်ကွဲတဲ့ပုံစံကလည်းပထမမိန်းမရှေ့သားနဲ့ကလေးတွေရှေ့သားနဲ့နောက်ထပ်မော်ဒယ်တယောက်မင်းသမီးတယောက်နဲ့ဇလန်းရှုပ်ပါတယ်အဲ့ဒါလည်းမဂဇင်းတွေမှာပါလာတယ်အဲ့တော့ပထမအိမ်တော်ကိုကွဲလိုက်တယ်ကွဲတဲ့ချိန်မှာယူကွဲလို့မရဘဲနဲ့ယော်ကြီးတွေအများကြီးပေးရတာပါနင်းနာကြီးတွေအဲ့တော့တတိယအိမ်တော်ကွဲပြီဆိုလို့ရှိရင်တော့ပတ်စံပို့ပြီးတော့ကုန်ပါတယ်ဟိုဘက်ကလည်းထရမ့်ကိုဒီရှစ်နှစ်နဲ့တစ်ဆင့်ပေါ့နော်တရားစွဲပါတယ်နင်းနာကြီးတောင်းနဲ့ယော်ကြီးတွေအများကြီးပေးရတာပါထရမ့်ကစီးပွားရေးလုပ်ငန်းမှာလည်းအဆင်ပြေမှုတွေအရှုံးပုံမှုတွေအများကြီးရင်ဆိုင်နေရတယ်တစ်ဖက်မှာလည်းဒီအင်တော်ဘက်ကကွဲဝဲတဲ့အကြောင်းယိုကြီးအများကြီးပြရတဲ့အကြောင်းသူမှပတ်စံနဲ့ပတ်သက်လို့ဆိုရှယ်နေတာမှုတွေအများကြီးရှိသွားတာပါ။ဒါသိမကြခင်မှာပဲသူကခုနကသူနာမည်ထွက်တဲ့ပေါ့နော်။သူနဲ့သူတွဲနေပါတယ်ဆိုတော့သတင်းထွက်နေတဲ့မော်ဒယ်နဲ့မင်းသမီးနဲ့လက်ထပ်လိုက်တာပေါ့နော်။ဒါသူရဲ့ဒုတိယအင်တော်ဖြစ်လာတာပေါ့နော်။အဲ့တော့ထရမ့်ကဘာလုပ်လဲဆိုတော့ဟုတ်ပြီအရှုံးပုံတွေလုပ်ငန်းတွေကိုတစ်ခုချင်းစီလာပြန်ပြီးတော့သူကရောင်းပြီးတော့ထုတ်ပါတယ်။
တချို့လုပ်ငန်းတွေဆိုလို့ရှိရင်တော့ကာစီနိုပေါ့ဆိုအရှုံးပေါ်တယ်ဆိုပြီးဒေဝါလီခံလိုက်တာပေါ့နော်အဲ့မှာတခုတိထားအောင်မှာသူကလုပ်ငန်းတွေကိုပဲရွေးပြီးတော့သူကဒေဝါလီခံတာပါသူကိုယ်တိုင်သူ့ရဲ့နာမည်ကိုကြာတော့အရှုံးမပေးပါသူကတော့လူမွေးစင်းအထက်မခံပါဒေဝါလီမခံပါသူကိုယ်တိုင်ကတော့လုပ်ငန်းတွေကိုပဲရွေးပြီးတော့အရှုံးပေးလိုက်တာပေါ့နော်အဲ့လိုပုံစံနဲ့သူ့ရဲ့နာမည်ကိုဆက်ပြီးတော့ထိန်းတာပါဘာလို့သူရဲ့ Donald Trump ဆိုတဲ့နာမည်ပုံရိပ်ကိုသူကအကြိုက်တိဆောက်ခဲ့တာပါပစအကုန်ကြခံပြီးတော့တော်တော်လေးပြင်ပမှန်းနဲ့တိဆောက်လာတဲ့နာမည်တစ်ခုဖြစ်လို့ပါသူကိုယ်တိုင်သူ့နာမည်ကဘရန်ဒ်တစ်ခုပါအဲဒါကြောင့်မို့သူအထီးမကန်ပါအဲဒါတော့ဥပမာနမူနာတစ်ခုပြောရမယ်ဆိုဘလောက်တောင်ဒီပစအကုန်ခံတဲ့အပြင်ပြင်ပမှန်းခံလဲဆိုရင်ဒီကာစီနိုလုပ်ငန်းပေါ့နော်သူလုပ်နေတဲ့အချင်းတော့အရေးကြီးတဲ့ထိပ်ပန်းအရာရှိတွေပေါ့နော်သူ့ရဲ့တကယ်လက်ထောက်တွေပေါ့နော်ရဟင်းပြတ်ကြပြီးတော့တည်သွားပါတယ်300000လောက်တည်သွားတာအဲဒါတကယ်ဖြစ်မှတည်သွားအဲ့ချိန်မှာသူတရင်သမားတွေဘာပြောလဲဆိုတော့သူနမဲကြီးရှင်တို့လူပို့ပြီးတော့စိတ်ဝင်စားအောင်သူ့ကိုပို့ပြီးတော့တိအောင်ဆိုဟာဒီရဟန်းရှင်မှာတကယ်တကယ်ကငါစီးရမှာငါသွားမလို့အဲ့လုံငန်းနောက်ဆုံးမိနစ်လေးမှာပဲငါမတက်လိုက်ပဲနဲ့ကမင်းတို့ပဲသွားကြတော့ဆိုပြီးတော့ငါဒီရဟန်းရှင်ကိုမစီးပြလိုက်တာအဲ့မှာပဲရဟန်းရှင်ပြတ်ကြသွားတကယ်တကယ်သူနဲ့ဘာမှမဆိုင်ဘူးဒီရဟန်းရှင်သူစီးဖို့အစီအစဉ်လည်းမရှိဘူးအဲ့လိုမျိုးပေါ့နော်ဘာဖြစ်လို့အဲ့လိုမျိုးသတင်းသမားတွေပြောရလဲဆိုဟာဒိုနယ်ထရမ့်ကတော့ဟာဒီလိုမျိုးအခြေအနေကိုကြုံလဲရတာဒီအသက်ဘေးကနေတီတီလေးလွတ်သွားတာပေါ့နော်သတင်းတွေမှာပါလာသူအဲ့လိုမျိုးနမဲကြီးရှင်တာမီဒီယာရဲ့အာယုံဆိုင်ချင်းတို့ကခံနေလားအဲ့လိုလူမျိုးပါနော်သူ့ဖြစ်တည်တဲ့အချိန်မှာဆိုရအဲ့လိုပဲမလားသူ့ဖြစ်တည်တဲ့အချိန်မှာလဲ तू ကဒီလုံးဝဝန်နေတဲ့ပုံစံမပြောက်အောင် तू ကသူပဲဒီတိုင်းပဲပုံမှန်တိုင်းပဲ तू ကနေတယ်ပေါ့နော်အဲ့တော့အရင်တည်းကပေါ့နော်သူ့ဖြစ်အဆုံးမတိုင်းပေါ့နော် तू လူတယောက်ကဝန်နေတဲ့ကြေကွင်းနေတဲ့အဆင်ပြေဖြစ်နေတယ်ဆိုလို့ရှိရင်မြေကြီးကြမယ်ဆိုလို့ရှိရင်အဲ့ဒါကိုလေအပြင်လူတွေမမြင်စေနဲ့ပေါ့နော်ပြော့တယ်ဆိုပြီးတော့အမြင်ခံဖို့ကဘယ်လိုမှမဖြစ်စေနဲ့ပေါ့နော်အဲ့လိုမျိုးပြောတာလည်းရှိတယ်သူ့ဖြစ်အဆုံးမစကားကြောင့်ပေါ့နော်ဒါပေမဲ့ तू ကချောအဲ့ဒါကိုနှစ်ခုလုံးအသုံးချတစ်ခုကကြတော့ဒီသူ့ဖေတည်ရဆိုပေမဲ့လည်း तू ကတံမာတဲ့သူတော်ဖြစ်တဲ့ကြောင်းမမမတ်နဲ့စီဝိုင်းလုပ်ငန်းနဲ့ပုံမှန်တိုင်းလုပ်တယ်လို့ပြောတယ်။တခါချင်းလည်းတချို့အင်တာဗျူးတွေမှာဟိုတကယ်တကယ်ကတော့ငါအဖေတည်တဲ့အချိန်မှာငါအမောင်မိုက်ဆုံးနေရတည်ပဲပေါ့နော်။ငါကြိုးစားပြီးဖြတ်သန်းခဲ့ရတယ်ပေါ့နော်။အဲ့လိုအမျိုးမျိုးတော့ तू ကပြောတာပေါ့နော်။နော်ဒီတခြားဆောက်တွေပေါ့နော်။သူရည်တဲ့ဆောက်တွေပုံပေါ်နေတချို့တွေကကြတော့ဟိုဒိုနယ်ထရမ့်ကသူ့ဖေနဲ့ပတ်သက်လို့အဲ့လောက်ကြီး तू ခံစားချက်ရှိတာမဟုတ်ဘူးနော်။သူ့ဖေတော်တဲ့ချီးကျူးစရာကောင်းတယ်။အားကျတယ်ဆိုပေမဲ့အဖေဆိုတာထက်ဒီစီဝိုင်းလုပ်ငန်းရှင်အတူတွဲလုပ်တဲ့လုပ်ဖို့ကံဘက်တယောက်အနေနဲ့ပို့ပြီးတော့မြင်နေပါတော့ဒေါ်နယ်ထရမ့်ကအဲ့လိုပုံစံမျိုးမိသားစုတော်မှလည်းအဲ့လိုပဲဆိုတော့မြင်တာပါတော့နောက်သူ့ဖေတွေတော့လည်းအမွေနဲ့ပတ်သက်လို့လည်းတော်တော်လေးတော့အမှုခင်းတော့ဖြစ်လိုက်သေးတာပါတော့ဟုတ်ပြီအဲ့လိုနဲ့ဒီတိတ်မကြခင်မှာပဲနောက်ထပ်9နှစ်လောက်လည်းရောက်လာတော့ဒေါ်နယ်ထရမ့်ကပြန်ပြီးတော့အဆင်ပြေလာလုပ်ငန်းတွေပို့ပြီးတော့အောင်မြင်လာအဲ့ချိန်မှာသူ့ရဲ့နာမည်အရှိန်ဟောအရန်လက်ဆန်ပို့ပြီးတော့အများကြီးနာမည်ကြီးလာသူ့ဘဝကအရင်တော့ပါတော့ဒါသူကိုယ်တိုင်ပြောတာပါတော့အနှုတ်အတန်းနဲ့ချီပြီးအနှုတ်ပြခဲ့တယ်အနှုတ်လက္ခဏာပြခဲ့တယ်အကျွေးတွေနဲ့ဝိုင်းနေခဲ့တယ်တကယ်ကနောက်ကွယ်မှာပေါ့နော်အကျွေးတွေဝိုင်းနေတဲ့ဘဝနေပြီးတော့အဲ့ဒီအားလုံးကိုချုပ်ဖြတ်ပြီးတော့အခုပြန်ပြီးတော့တန်းကျုပ်တတိဖြစ်လာပြီပတ်စံအများကြီးတကယ်ပြန်ရနေပြီအဲ့တော့တော်တော်လေးကိုလူတွေကိုစိတ်ဝင်ဆောင်အဲ့ဒီအကြောင်းနဲ့ပတ်သက်ပြီးတော့ပြောလူတွေကသဘောကျတယ်များသောအားဖြင့်လူတွေဆိုတာသူတို့ message မှာမြင်နေရဒေါ်နယ်ထရမ့်ကြဆုံးသွားတာမြင်နေရတယ်အခုပြန်ပြီးတော့တက်လာပြီဆိုစိတ်ဝင်စားကြအဲ့ဒီမှာသူကဒီလေကြခြင်းတွေကနေပြန်ပြီးထတဲ့ပြန်ပြီးထခြင်းအမှုပညာပေါ့နော်အဲ့ဒီစောင်းတော်ထုတ်လိုက်ပါသေးတယ်အဲ့တော့အဲ့ဒါကိုလူတော်များအားပေးကြတယ်ဝိုင်းပြီးတော့ဝယ်ကြဟုတ်လားလူတွေအဲ့လိုဟာဆိုလို့ရှိရင်လုံးဝသဘောကျတယ်တကယ်ဖြစ်ရမှာရောသူတို့ message မှာကြာဆုံးတော့ Donald Trump များပြန်ပြီးတော့ဒီလိုဖြစ်လာတယ်ဆိုတော့မြင်လဲအဲ့ချိန်မှာသူ့ရဲ့ဆန်အဲ့လောက်နဲ့မရက်သွားဘဲနဲ့ထပ်ပြီးတော့တက်လာစရာပေါ်လာပါတယ်အကြောင်းရင်းကအဲ့ဒါတော့ဒီ TV season တစ်ခုကသူ့ကိုစပြီးတော့ကမ်းလှမ်းလာပါနာမည်ကြီး producer တယောက်ကနေပြီးတော့သူအရင်တော့ဆိုလို့ရှိရင် interview တွေသူကိုယ်တိုင်ဖြေတာပါတကူဆိုလို့ရှိရင်အာအင်တာဗျူးလာဖြေပါအောင်ဆိုတော့တော်တော်ပြည့်ဖြေပြီးသူ့ရဲ့ပုံရိပ်ကိုမျက်နှာလိုက်ပါတယ်လူတွေပို့ပြီးတော့တိအောင်လုပ်တာလိုက်ပါတော့နော်ဒါပေမဲ့ဒီဒီချိန်မှာတော့ तू ကနေပြီးအစီအစဉ်တင်ဆက်သူအနေနဲ့မင်းမြန်းသူအနေနဲ့ तू ပါဟမှာပါ तू ဥဆောင်ပြီးတော့အစီအစဉ်ကိုလုပ်တာပါအဲ့ဒီအစီအစဉ်ကမထင်မှတ်ပဲနဲ့တော်တော်လေးကိုအောင်မြင်မှုရသွားတာပါဘာလို့ဆိုအဲ့ဒီချိန်ကလေ तू ကလေကြတဲ့နေရာနေပြန်ပြီးတော့ထလာတဲ့သူတယောက်အနေနဲ့တော်တော်များလေးစားတယ်စီးပွားလုပ်ငန်းလည်း तू နဲ့ပတ်သက်တဲ့အကြံဉာဏ်တွေသူ့ရဲ့လုပ်ပုံကံပုံတွေကိုစိတ်ဝင်စားကြတယ်အားကြောင့်မို့သူ့ရဲ့နာမည်အချိန်နဲ့ဒီ TV season အောင်မြင်လာတာပါအဲ့တော့ဒီ TV season ကနေပြီးတော့လုပ်တဲ့စီးပွားလုပ်ငန်းတွေကတော့ကြာရှုံးတာတွေအဆင်မပြေတာတွေရောင်းမထွက်တာအများကြီးရှိတယ်ဒါပေမဲ့သူ့ရဲ့ပုံရိပ်ရဲ့ဒီ season ရဲ့အောင်မြင်မှုကတော်တော်လေးကိုကြီးမားတာပါအဲ့ဒီကနေပြီးတော့ပတ်စံလေးအများကြီးကိုရတာပါတော်တော်များများအဲ့ဒီ season ရလိုက်တယ်ဘာလို့ဆို TV season ကတော်တော်လေးကိုရှည်တာပါစီစဉ်တစ်ခုပြီးသွားပြီဆိုတော့ next season တစ်ခုပြီးတစ်ခုဆက်ပြီးတော့ရှားရတော်တော်လေးကိုကြားလာတစ်ဖက်မှာလည်း तू ကနိုင်ငံနဲ့ပတ်သက်လို့စိတ်ဝင်စားလာတယ်သူ့အိမ်မက်ကအကောင့်တွေပို့ तू ကတောက်လျှောက်ကြည့်နေတာပါဟုတ်ပြီ Donald Trump ကတကယ်လို့များအမေရိကန်သမ္မတအဖြစ်ဝင်ပြိုင်မယ်ဆိုလို့ရှိရင်ကျွန်မပြောလူလည်းသိကြ Republican ဝင်ပြိုင်မလား Democratic ကဝင်ပြိုင်မလားတစ်ခုခုကနေပြီးတော့ဝင်ပြိုင်ပြန်ကြည့်လိုက်မယ်ဆိုရင် Donald Trump ကစီးပွားရေးသမား
နိုင်ငံသမားမို့အဲ့ချိန်မှာ message မှာ तू မြင်လိုက်တဲ့အရာတခုကတော့ तू လိုပုံစံမျိုးပဲ तू တော့အသက်ကြီးတာပေါ့နော်အမှတမရအဖြစ်ဝင်ပြိုင်နေတဲ့သူတယောက်ပေါ်လာပါတာအဲ့ဒါအကြတော့ဒီ Democratic ကို Republican Party ရောကနေပြီးတော့ဝင်လာမှုပဲနဲ့တသက်ပါတီတခုထောင်ပြီးတော့ပေါ့နော် Reform Party ဆိုတာအဲ့ဒီကနေဝင်လာပါ तू ကကြတော့လက်ရှိ American ရဲ့ကျင့်သုံးနေတဲ့နိုင်ငံရေးမူဝါဒတွေကျွန်တော်ဒီစီးပွားရေးနဲ့ပတ်သက်တဲ့ကျွန်တော်စဉ်းစားတဲ့ပုံစံတွေနော်ပြုတ်ပြောလဲမအရာအများကြီးရှိတယ်ဒီညာဒီညာလည်းဒီလိုမဟုတ်ဘူးအဲ့တော့ငါတို့ဒီလိုလုပ်ချင်တယ်ငါကဒီလိုဖြစ်မယ်ဆိုလို့ရှင်တော့မှန်ပဲပေါ့နော်အခုဒေါ်နယ်ထရန့်ပြောနေတဲ့ပုံစံတွေပဲပေါ့နော် तू အဲ့လိုမျိုးပြောလာအဲ့တော့ तू ထောက်ခံနေသူတွေလည်းအများကြီးရှိတယ် तू အားပေးလာဟမ်အမေရိကန်သမ္မတအဖြစ်ဝင်ရွေးကန်ဒါမဲ့လုံးဝအဲ့အစင်းကြတော့ပုံစံကွဲသွားတာတနိုင်ငံလုံးနဲ့ရှင်မယ်ဆိုလို့ရှင်တနိုင်ငံလုံးနဲ့မဲရွေးကန်မယ်ဆိုလို့ရှင်နော်အဲ့လိုကြီးဒီအပေါ်ထပ်ပြီးတော့မတက်နိုင်တော့ဘူးပေါ့နော်လုံးဝပြုတ်သွားတာပေါ့နော်အဲ့တော့ဒေါ်နယ်ထရန့်က तू message မှာမြင်လဲရဟုတ်ပြီအဲ့တော့ဒီပါတီကနေဆိုလို့ရှင်တော့သူရဲ့ပြောပုံဆိုပုံနဲ့ဆိုလို့ရှိရင်တော့တတ်သွားနိုင်တယ်ဖြစ်သွားနိုင်တယ်ဆိုပြီးတော့အဲ့ဒီပါတီကိုတော့ဝင်လိုက်ပါတယ်ပါတီအကြီးနှစ်ခုမဟုတ်ဘဲနဲ့ခုနပါတီအသေးလေးကိုဝင်လိုက်တယ်အဲ့ဒီတစ်စင်သူတမရဝင်ရွေးခံမယ်ဖြစ်နိုင်တယ်လို့သူကထင်ဘာလို့ဆိုတော့တနိုင်ငံလုံးကသူ့ကိုတီးကြတယ်သူ့ကိုအားပေးကြတယ်အဲ့ချိန်တော့ဟဲ့တတိယဆန်အဲ့ဒီချိန်မှာဒေါ်နယ်ထရန့်ကတမရဝင်ပြိုင်မှုအတွက်စဉ်းစားနေပြီလေဆိုတော့စစ်တမ်းကောက်ပါတယ်အင်တာဗျူးတွေလုပ်တာပေါ့နော်တော်တော်များဖြစ်ဒေါ်နယ်ထရန့်ကိုသဘောကျတယ်ကြိုက်တယ်အားကျတယ်လေးစားတယ်တော်တော်လေးကိုနာမည်ကြီးတဲ့သူတယောက်ပဲလက်ခံတယ်ဒါပေမဲ့အမေရိကန်သမ္မတအဖြစ်နဲ့ကတော့ဘယ်လိုမှမြင်လို့မရပါဘူးပေါ့နော်အမေရိကန်သမ္မတနဲ့တော့မဆိုင်သမ္မတရာထူးနဲ့ဒီလူနဲ့ဘာမှမပတ်သက်ဘူးအင်တာဗျူးအဲ့လိုမျိုးအကုန်လုံးဖြေကြပါတော့တော်တော်များများအဲ့ဒီချိန်ကပေါ့နော်ပတ်စံချမ်းသာတယ်ဆိုတော့မှန်တယ်တော်တယ်ဆိုလည်းလက်ခံတယ်ဒါပေမဲ့အမေရိကန်သမ္မတရာထူးနဲ့သူများမတင်တော်ဘူးဆိုပေအဲ့ချိန်တော့လူတွေအမြင်မှအဲ့လိုမျိုးရှိရအောင်သူလည်းအဲ့ဒါတွေပြန်ပြီးတော့မြင်နေတာပေါ့ဒါပေမဲ့အဲ့ဒီစကားလောက်နဲ့သူ့ရဲ့အိမ်မက်တွေကသူကလက်မလျှော့ပါဘူးနောက်ထပ်သူ့အိမ်မက်ကိုပို့ပြီးတော့ခိုင်မာသွားစေတဲ့အကြောင်းအရာတစ်ခုပေါ်လာပါတယ်အဲ့ဒါကတော့အမေရိကန်သမ္မတဘီလ်ကလင်တန်ပါဟီလာရီကလင်တန်ယောက်ျားပေါ့နော်သူတမရအင်ပီရိုမှာတာဝန်ထမ်းဆောင်နေတဲ့အချိန်မှာအမှုတစ်ခုဖြစ်ပါတယ်သူတရားစွဲခံရတာပေါ့နော်တရားစွဲတဲ့သူကတော့သူ့ရဲ့ရုံးဝင်တဲ့အမျိုးသမီးကတရားစွဲတာပါစွဲအမှုကတော့ဒီလိမ်မိုင်းဆိုင်ရာအနိုင်ကျင့်လို့ပေါ့နော်အဲ့မှာသူ TV ကနေကြည့်လိုက်တယ်အဲ့ဒီမှုကတနိုင်ငံလုံးပေါ့နော်အမေရိကန်နဲ့မကမှတကမာလုံးမှာနာမည်ကြီးသွားတဲ့အမှုပေါ့နော်အရင်ကဒါမျိုးဆိုမဖြစ်ဘူးပေါ့နော်ဟာအမေရိကန်အင်ပီရိုထဲမှာလည်းတမရတွေလည်းဒီလိုမျိုးရှိပါလားဒီလိုအမှုတွေဖြစ်နေပါလားဟောဒီလိုမျိုးမိမရှုပ်တဲ့သူကလည်းဒီလိုယာတွေမျိုးရနေပါလားသူမြင်လဲရအဲ့အပြင်ကိုသူ့ဒီတမရရာထူးနဲ့ဖြုတ်ချဖို့ကြိုးစားတရားစွဲဖို့ကြိုးစားတယ်မပြုတ်သွားဆက်ပြီးတော့နောက်ဆုံးအချိန်ထိတာဝန်ထမ်းဆောင်သွားတာပေါ့နော်တတန်းအပြည့်တာဝန်ထမ်းဆောင်သွားလို့ရအောင်ဒေါ်ထရန့်ကအဲ့တော့မြင်လဲရအောင်အဲ့ဒါဆိုလို့ရှိရင်တော့ငါလည်းဖြစ်နိုင်တာပဲငါလည်းဘာမှပြဿနာမရှိဘူးပဲဆိုပြီးတော့ပို့ပြီးတော့အားတက်သွားတာဒါမဲ့ဒီပုံစံတိုင်းဒီကုနာ reform party ကနေဝင်မယ်ဆိုတော့အဆင်မပြေနိုင်ဘူးမဖြစ်နိုင်ဆိုတော့သာသိလားအဲ့ဒီ party ကထွက်လာပို့ဆိုအဲ့ဒီ party ကဒီခေါင်းဆောင်ပိုင်းကလည်းဖြိုဖျက်ဖြစ်နေတယ်စီးလုံးမှုလည်းအလောက်ကြီးမရှိဘူးနောက်ဆုံးသူ့တမရရာထူးအထိတော့ပို့ပေးနိုင်မဲ့အင်အားမရှိဒီပါတီကတော့အဲ့ဒါကောင်းကောင်းသိဟုတ်အဲ့တော့ဘယ်ပါတီကနေဝင်မလဲဆိုတာမျိုးကအဲ့ဒီချိန်တော့ရွေးချယ်နေတဲ့ပုံစံပါပဲနော်သိမကြိုက်ခင်မှာတော့နောက်ထပ်သူ့ရဲ့ support ထောက်ပါတယ်အဲ့ဒါကတော့ဒီ champion လို့ပုံစံမျိုးစဉ်းစားပါပေါ့နော်အထူးကတော့သူ့ရဲ့ငငယ်လေးကသူ့ရဲ့ပုံစံပေါ့နော်နောက်ဆိုအနိုင်ရတဲ့သူကသူပဲဖြစ်ရမယ်ပေါ့နော်လုံးဝအရှုံးမပေးဘူးရှုံးနေဆိုတာမရှိဘူးသူစဉ်းစားတဲ့ပုံစံရှုံးနေဆိုတာကျော်ဇလန့်မပြီးသေးဘူးမနိုင်သေးတာပဲအဲ့လိုမျိုးတွေ့တာပါနောက်ဆုံးကြရင်တော့သူနိုင်ရမယ်အတူစဉ်းစားတဲ့ပုံစံအဲ့နဲ့ပတ်သက်တဲ့စောက်ကတော့ထွက်တာပေါ့အဲ့စောက်ကိုလည်းရောင်းရပါတယ်အဲ့ချိန်မှာအမေရိကန်ခစ်ပြောင်းနေပြီပေါ့နော်အဲ့အချိန်ကဆိုရင်ဒါ2000ခုနှစ်နောက်ပိုင်းနေရောင်းနေပြီပေါ့နော်ကျွန်တော်ဒီနေ့ဗီဒီယိုမှာ Trump နဲ့ပတ်သက်လို့တော့ကျွန်တော်ဆယ်စုနှစ်နဲ့ပိုင်းပိုင်းပြီးတော့ပြောသွားတာပေါ့နော်ဒီ1980ကျော်နှစ်တွေဆိုလို့ရှိရင်သူအပေါ်တက်တယ်1980ကျော်တည်းမှာသူအကောင်းဆုံးအချိန်တွေပေါ့နော်ထပ်ပြီးတော့အပေါ်တက်လာတယ်1990ကျော်နှစ်တွေမှာကျတော့အောက်ပြန်ကျသွားတယ်အခု2000ပြည့်နှစ်တွေမှာကျတော့အပေါ်ပြန်တက်လာတယ်ပေါ့နော်အဲ့လိုအချိန်တွေပေါ့အဲ့ချိန်မှာအမေရိကန်နိုင်ငံကလည်းအပြောင်းလဲတဲ့အများကြီးဖြစ်နေတာပါအမေရိကန်နိုင်ငံမှာပထမဦးဆုံးလူမဲသမ္မတတက်လာတာ။အိုဘားမားတက်လာတာပေါ့နော်။အဲ့မှာတစ်ခုကပြောလို့ဆိုအိုဘားမားနဲ့ပတ်သက်ပြီးထောက်ခံနေသူတွေအများကြီးရှိတယ်။အားပေးနေတဲ့သူတွေအများကြီးရှိတယ်။သဘောကျတဲ့သူတွေအများကြီးရှိတယ်။တပင်းနဲ့တည်းမှာပဲသဘောမကျတာလည်းရှိတယ်။အိုဘားမားရဲ့လှုပ်တဲ့ပုံစံအိုဘားမားအစိုးရအဖွဲ့ရဲ့ကျင့်သုံးတဲ့မူဝါဒတွေကိုလုံးဝလက်မခံတာလည်းရှိတယ်။အဲ့အမေရိကန်နိုင်ငံအနှံ့အပြားမှာအိုဘားမားကိုဆန္ဒပြရလည်းရှိတယ်။အိုဘားမားအစိုးရပေါ့နော်။ဆန္ဒပြဝါတွေကနေရာအနှံ့အပြားမှာဖြစ်ပေါ်တယ်။အဲ့ဒါကိုဒီပြိုင်ဘက်ပါတီပေါ့နော် Republican Party ဘက်ကအတုံးမချနိုင်ပါဘူးဟုတ်တယ် Democratic Party ကိုဆန္ဒပြနေအဲ့ဒါဆိုလို့ရှိရင်အတုံးချပါလားပေါ့နော်အဲ့ဒီချိန်တော့ Republican မှာရှိတဲ့ Party အမတ်တွေကနည်းနည်းလေးသူတို့ရဲ့အယူအဆတွေနော်တွေးခေါ်တဲ့ပုံစံနိုင်ငံသမားတွေဆိုတာတတိထားပြီးစကားကိုပြောပါတယ်စကားအမားမခံတော့သူတို့ရဲ့လုံရက်တွေနော်တော်တော်လေးကိုထိန်းသိမ်းသိမ်းနဲ့နေတာပါဟုတ်တယ်တစ်ဖက်တစ်ဖက်အပြန်အလှန်တိုက်ခိုက်တယ်ဆိုပေမဲ့ခုနလိုဆန္ဒပြပွဲတွေကိုတုံးပြီးတော့အကြီးအကျယ်ဟိုဘက်ကိုတိုက်ခိုက်တာမျိုးတွေအများကြီးပြောတာမျိုးတွေမလုပ်ပါဘူးအဲ့လိုအခြေအနေပါအဲ့ဒါကို Trump ကမြင်လိုက်တယ်ဟာဟုတ်ပြီပြည်သူတွေက
လက်ရှိအစိုးရကိုဆန့်ကျင်နေသူတွေရှိရတာနဲ့ဘာဖြစ်လို့ Republican Party ဘက်ကခေါင်းဆောင်တွေကမပြောနိုင်တာလဲ။ Obama ကဘာလို့မတိုက်ခိုက်တာလဲဆိုတော့တော်တော်အားမလို့အားများဖြစ်တာပေါ့။ငါသာဆိုလို့ရှိရင်ဆိုတဲ့ပုံစံမျိုးနဲ့ငါဆိုရင်ဒီချက်အများကြီးပြောနေတယ်။ဒါမှမဟုတ်အတုံးချလို့ရတယ်ဆိုတော့ Trump ကအားကောင်းကောင်းမြင်ပါတယ်။ Republican Party ဘက်ကတခြားသူတွေကကြာအဲ့လိုမဟုတ်နိုင်ငံသမားဆစ်စစ်တွေဖြစ်တဲ့ကြောင့် definite definite အပြန်အလှန်သူတို့ကကြည်ပါတယ်။ဒီစကားတော့မပြောဒီစီကိုဆောင်းအောင်အားမျိုးရှိအောင် Trump ကအပြင်လူဖြစ်တဲ့ကြောင့်အဲ့ဒါနဲ့ပတ်သက်လို့လုံးဝသူကစီးမထားပါဘူးဒီ Republican Party ရဲ့နှစ်ပတ်လည်ပေါ့နော်အစီအွေဒီမေခွန်းပြောတာရှိပါတယ်ပြည်သူထောက်ခံတဲ့သူတွေအများကြီးတက်လာတာပေါ့အမှ Republican Party ဘက်ကနေပဲတယောက်ပြီးတယောက်ပေါ့နော်မေခွန်းတက်ပြောတာအဲ့ဒီမှာလူစိတ်ဝင်စားစရာအကောင်းဆုံးမေခွန်းပြောသွားတာ Donald Trump ပါသူအဲ့ဒီမှာဘာအကြောင်းပြောသွားတာလဲဆိုတော့သမ္မတ Obama မွေးစင်းမရှိအမေရိကန်မှာမွေးတဲ့လူမဟုတ်ဘူးလို့ပြောပါတယ်ဒီစီမီဥပဒေရဆိုလို့ရှိရင်အမေရိကန်မှာမွေးတဲ့သူမဟုတ်ဘူးဆိုရင်အမေရိကန်သမ္မတဖြစ်ခွင့်မရှိပါဘူး။အဲ့ဒါကြောင့်ဟုတ်ပြီ။အိုဘားမားရဲ့မွေးစင်းကဘာမှလဲ။သူအဲ့လိုမျိုးပြောတော့အဲ့တော့အိုဘားမားနေခဲ့တဲ့ကြောင်းနဲ့သူစုံစမ်းတယ်။သူပြောခဲ့တဲ့သူနေခဲ့တဲ့နေရာရက်ွက်တွေမှာသူမမြင်ဘူးလို့ပြောကြတယ်။အဲ့တော့သူစုံစမ်းနေတယ်ပေါ့နော်။ဒေါ်နယ်ထရန့်ကပတ်စံချမ်းတာအဲ့တော့ငါပတ်စံအကုန်ကြခံပြီးတော့ဒီအိုဘားမားရဲ့မွေးစင်းအမှန်ကိုလိုက်ပြီးတော့ရှာနေတယ်။သူ့အကြောင်းစုံစမ်းနေတယ်။ဟောဘယ်ရောက်ရောက်လာမှမသိတဲ့ကောင်ပဲ။အခြေမရှိတဲ့ကောင်ပဲ။အဲ့ဒါမျိုးပြောတော့အဲ့တော့လူတွေကဒီအဲ့ဒီတော့ဒီ Republican Party ဘက်ကခေါင်းဆောင်တွေကတော့အံ့ဩရတာပေါ့နော် Donald Trump ပြောတဲ့ပုံစံတွေပြောတဲ့စကားတွေဘာတွေချုပ်ပြောနေမှမသိဒါပေမဲ့လွတ်ထားပြီးတာပေါ့နော်ပြဿနာမရှိဒီလိုမျိုးကတော့လွတ်ထားတယ်ဘာပြဿနာမရှိပြောပလိစီစိတ်တိုင်းကြအဲ့ချိန်မှာမထင်မှတ်တာပေးသက်အားပေးမှုပါထောက်ခံမှုပါလူတွေဒါအားပေးတာပါဒါသဘောကျတာပါသိတာဒါပေမဲ့သိမကြိုက်ခင်ချိန်မှာပဲအင်ဗျူတော်မှာညစာစာပွဲလုပ်တယ်ဂုံပြူညစာစာပွဲပေါ့နော်အမှသမရအိုဘားမားနေပြီးတော့ပတ်စံချမ်းသာတဲ့သူတွေနိုင်ငံရေးအသံဝိုင်းလူတွေနာမည်ကြီးတွေဖိတ်ပြီးတော့အင်ဗျူတော်မှာထမင်းကြွေးတာပါအဲ့ဒီမှာဒေါ်နယ်ထရမ့်လည်းပါတယ်အမှသူကဒီအိုဘားမားနေပြီးတော့မေခွန်းပြောတဲ့ချိန်မှာဒေါ်နယ်ထရမ့်ကသူ့ကိုမွေးစင်းမရှိဘူးအမေရိကန်မှာမွေးတာမဟုတ်ဘူးဆိုပြီးတော့နှိပ်ကွပ်ထားတယ်ပြောထားတယ်ချစ်ချင်းမြင့်မရှိဘူးနဲ့ဆွတ်ဆွဲထားတယ်အဲ့ဒါကိုလည်းဒီအိုဘားမားချက်ချင်းဟာတာအနေနဲ့သူ့မေခွန်းထဲမှာထည့်ပြီးတော့ပြောပါတယ်အဲ့ဒီကြောင့်အဲ့ဒီမှာအကုန်လုံးဝိုင်းပြီးတော့ကြီးကြားဒေါ်နယ်ထရမ့်ကတကယ်ကိုအဲ့ဒီချိန်မှာဆိုရင်ငပိုးကြီးပေါ့နော်အဲ့လိုကြီးဖြစ်သွားတာပေါ့တော်တော်လေးရှက်သွားဒေါ်နယ်ထရမ့်စိတ်ထဲမှာတော်တော်လေးကိုယဉ်နာသွားတဲ့ပုံစံမှာသူတောက်လျှောက်သူမျိုးကပဲတိုက်ခိုက်လာသူကပဲပြောလာဒီချိန်မှာသူပြန်ပြောခံတော့ကလူအများရှိမှဆိုရှက်ကွဲသွားအဲ့လိုနဲ့သူပြန်သွားအဲ့ဒီချိန်မှာပုံမှန်ဆိုလို့ရှိရင်တော့နိုင်ငံသမားတွေနဲ့မပေါင်းတော့အရှုံးပေးမယ်ဆိုပြီးတော့တခြားသူဆိုလို့ရှိရင်တော့လုံးဝဒီလောကနေပြီးတော့ထွက်သွားထွက်သွားမှာဒါပေမဲ့ဒေါ်နယ်ထရမ့်ကအဲ့လိုမဟုတ်ပါအရှုံးပေးပဲနဲ့သူ့ကြာပို့ပြီးတော့စိတ်ကခိုင်မာသွားတဲ့ပုံစံပါပဲဟုတ်ပြီအိုဘားမားငါ့ကိုအရှက်ခွဲလိုက်ပြီငါလူရှိသူရှိမှအရှက်ခွဲခံလိုက်ရပြီရှက်စရာကောင်းအဲ့တော့ပြန်ပြီးတော့ဒီအောင်အနိုင်ယူပြမယ်အနိုင်ရအောင်ကြိုးစားမယ်ဆိုပြီးတော့သူစဉ်းစားတဲ့ပုံစံပဲသူ့ရဲ့ရည်ရွယ်ချက်ကပို့ပြီးတော့ခိုင်မာလာတဲ့ပုံစံပဲပေါ့နော်ဒါပေမဲ့အဲ့ဒီနှစ်မှာတော့သူ့ပါတီမှာပေါ့နော် Republican Party မှာထောက်ခံမှုမရပါဘူးတော်တော်များသူ့ကိုလက်မခံကြပါဘူးမဲပြီးတဲ့အချိန်မှာပေါ့နော်ဆန္ဒမဲယူတဲ့အချိန်မှာသူကမရပါဘူးအဲ့တော့နောက်တစ်ချိန်တေချာပေါ့သူပြိုင်မယ်ဆိုသူစဉ်းစားလာပေါ့ဒီဒီကျန်တော့မရလိုက်ဘူးအဲ့ချိန်မှာ Republican Party ဘက်ကဝင်ပြိုင်တဲ့ခေါင်းဆောင်ကလည်း Democratic ဘက်ကိုရှုံးသွားတဲ့ကြောင်းဘာယာတူးမှမရလိုက်ဘူးပေါ့နော်နောက်တစ်ချိန်ဆိုရင်တော့သူပြိုင်မယ်ဆိုပြီး Trump ကတိတိကျပြင်ဆင်ပါသူ့ရဲ့ပုံရိပ်ကိုထပ်ပြီးတော့ပြင့်တင်ပါတယ်ဒီချိန်မှာတော့အရင်ဆုံးကလိုမျိုးလုံးလုံးမရတော့ဘူးဆိုပြီးတော့ Donald Trump ကအစောပိုင်းတည်းကနေပြီးတော့သူ့ရဲ့လှုပ်ရှားတဲ့ပုံစံကိုပြောင်းလိုက်ပါတယ်အဲ့ချိန်မှာခစ်ကဘယ်လိုပြောနေပြီလဲဆိုအရင်တော့က TV ခစ်မှာသူက TV မှာပါလာတယ် TV မှာ Talk Show ပြောဒီပြန်တစင်စကားတွေပြောတယ်အစီအစဉ်တွေပြတယ်ခေတ်က TV ခင်းဖို့တော့ TV ပြီးသွားပြီ social media ခင်းဖြစ်လာပြီ Twitter သုံးရပြီဟော Twitter ကနေတိုင်းတော့ dog shop တင်ပါတယ်ဘာပြောလူစိတ်ဝင်စားတယ်တကယ်သဘောကျဒီ social media လောကမှာသူ့ကိုဒီ Twitter မှာပေါ့နော် American တော်တော်များများနေပြီးတော့သူ့ကိုထောက်ခံတဲ့အားပေးတဲ့သူတွေက dog shop ကြည့်နေတာပါသဘောကျတယ်သူကဘာကြီးနဲ့အဆက်မပြတ်သွားဘူးသူက TV ကနေတစင်ပြောရတဲ့အဆင်မို့တော့ Donald Trump နဲ့ပတ်သက်လာပြီဆိုလို့ရှိရင်အဲ့ဒီအချိန်မှာလုံးဝပုံစံ TV မှာနှမျိုးကိုသွားပြီနော်တကူကကျတော့Donald Trump ရဲ့ပြောတဲ့ပုံစံနဲ့မှားတဲ့စကားတွေထောက်ပြီးတော့ဟာတာပေါ့နော်လူပေါ်ကြီးပုံစံမျိုးလှုပ်ချလိုက်တာပါသူစန့်ကျင်နေမိကြတယ်အာ Donald Trump ကတော့ငပိုးပဲသူပြောတဲ့စကားကြီးသူတင်ထားတဲ့ Twitter မှာဒီစာချုပ်လို့ကြီးဒီနေရာတွေမှားနေတယ်ဒီအကြောင်းတွေကလုံးဝမဟုတ် grammar အစမှားနေတာအဲ့ဒါမျိုးသူ့ကို shock ပြောင်းလာပါတစ်ဖက်ကလည်းငါ Donald Trump ကတော်တယ်သူ့ကိုထောက်ခံသင့်တယ်ဆိုတဲ့သူတွေကလည်းတခြား media လည်းရှိတာပေါ့နော်ဒါမှအားနေတယ်အဲ့လိုအခြေအနေမှာ Donald Trump ကြုံနေရတာအဲ့ဒီမတိုင်ခင်မှာဒီ party တွင်းမှာပေါ့နော်ဒီပါတီရဲ့ကိုစားပြုအမေရိကန်သမ္မတလောင်းဘယ်သူဖြစ်မလဲပေါ့နော်ဟိုဘက်ကတော့ဒီဒီမိုကရက်တစ်ဘက်ကတော့တည်ကြသွားပြီဟီလာရီကလင်တန်ပေါ့နော်သူဟီလာရီကလင်တန်ဆိုတာကြတော့တကယ်အင်ဗျူရောဆိုတာသူ့ရဲ့အိမ်ပါဒါလက်ရှိအချိန်မှာလဲသူကဒီအိုဘားမားလက်ထက်မှာပေါ့ပေါ့နော်ဒီနိုင်ငံရေးဝန်ကြီးဖြစ်တာဝန်ထမ်းဆောင်ဘူးလဲအရေးကြီးတဲ့ຢာတို့ပေါ့အဲ့ဒါတော်တော်လေးကိုကြီးတဲ့အမေရိကန်အစိုးရအဖွဲ့တော်ပေါ့နော်အဲ့ဒါဝန်ထမ်းဆောင်ဘူးအဲ့တော့အင်ဗျူရောမှာတောက်ရှော့အဲ့မတိုင်ခင်မှာလဲသူ့ရဲ့ကြက်လက်ထက်မှာ
အိမ်ပြီးတော့မှဒီ first lady ပေါ့နော်အဲသမရဂရုအနေနဲ့အချိန်ချိုင်းနေဘူးလေအဲ့တော့ဒီနိုင်ငံရဲ့လောကတော့ပါလို့ဆိုတော့တအားတော့သူကတီးတဲ့လူကလည်းများတယ်ဒါနိုင်ငံတကာမှာလည်းသူနဲ့ချိတ်ဆက်မိနေတဲ့သူလည်းအများကြီးရှိတာပါအဲ့တော့ Hillary Clinton တစ်ဖက်မှာတည်ကြပါပြီသူပဲဒါအပြောင်းလဲနေနေပေါ့နော်အမေရိကန်နိုင်ငံမှာပထမဆုံးအမျိုးသမီးသမ္မတဖြစ်လာမယ်ဆိုတာမျှော်လင့်နေကြတဲ့အချိန်မှာအဲ့ချိန်မှာယိုဒီ Republican Party မှာပေါ့နော်ပါတီတွင်းမှာအရွေးခံဖို့ကြိုးစားနေကြပါနော်အဲ့တော့ပြည်သူတွေရဲ့ထောက်ခံမှုတစ်ခုလည်းနေမဟုတ်ဘဲနဲ့ပါတီတွင်းရဲ့ပါတီခေါင်းဆောင်တွေထောက်ခံမှုလည်းလိုပါတယ်တကယ်တကယ် Donald Trump ကအလောက်ကြီးခိုင်ခိုင်မာမာမရပါဘူးအဲ့ဒီချိန်တွေတော့ဟိုမှာတဖြည်းဖြည်းသူ့ရဲ့ပြောရဲဆိုတဲ့ပုံစံတွေတဖြည်းဖြည်းတက်လာနောက်ဆုံးစကားတွေရွေးချယ်ဖို့အစီအစဉ်တက်လာအဲ့မှာကဲဟုတ်ပြီမင်းနဲ့အရွေးခံရတော့မယ်ဆိုပြီးတော့ပြည်သူတွေကမဲပေးတာလုံးကြတယ် Republican Party ဘက်ကတမရလောင်းပေါ့နော်ဘသူဖြစ်မလဲပေါ့နော်ဒီဘက်ကလည်းဘသူတက်လာမလဲဆိုတော့ဟိုမှာ9လောက်6လောက်ရှိတဖြည်းဖြည်းရွေးနေပထမဆုံးအချိန်တွေမှာကျတော့Donald Trump ကဒုတိယနေရာမှာအလူရတော်သေးတာပေါ့ Donald Trump မဖြစ်လို့ဆိုပြီးတော့တခြားဘက်ကလည်းတပြင်းချနေတာပေါ့နော်ဟုတ်ဟိုဒုတိယနေရာတခြားပြည်နယ်လိုင်းမှာပြန်နေတာပေါ့တခြားပြည်နယ်လည်းကြောင့်ဖြစ်ဖြစ် Donald Trump ကနိုင်လာဖြစ်ဖြစ်နိုင်လာနိုင်လာသူ့ဒါလို့မရတော့အန်ဝဆက်ကောင်းလောက်နိုင်လာသူနိုင်တဲ့နေရာတအားများလာအဲ့ဒီမှာထူကြတာခုနကသူ့ကိုရှုံးသွားတဲ့သူတွေကကြတော့ဟာ Donald Trump ကဒီတိုင်းထားမယ်ဆိုလို့ရှင်တော့မရသူနဲ့ပူးပေါင်းမရမယ်ဆိုပြီးတော့အကုန်လုံးကDonald Trump နဲ့တော်တော်များပါတော့ပြန်ပြီးတော့ပေါင်းကြတာပါဟုတ်တယ် Donald Trump ကိုထောက်ခံနေဆိုပြီးတော့ Republican Party ဘက်ကခုနခေါင်းဆောင်ပိုင်းပေါ့နော်အစိုးရကမထောက်ခံဆိုနောက်ဘက်မှာသူ့ဝိုင်းရံကြတာပါအကုန်လုံးက Trump ကိုထောက်ခံပြီးကြတဲ့အခြေအနေကိုရောက်သွားတာပါသူကိုယ်နဲ့ပြောင်းလဲလိုက်တဲ့အခြေအနေပေါ့နော်နောက်ဆုံးကြတော့ဒီ Republican Party ဘက်ကသမ္မတလောင်းအဖြစ်ရွေးခံမယ်လို့က Donald Trump ဖြစ်လာတစ်ဖက်မှာကတော့ Hillary Clinton ပေါ့နော်ဒါပေမဲ့ဘယ်လိုပဲကြည့်ကြည့်ပါဘယ်သူမှမဆိုတကဘာလုံးက Donald Trump ကတော့မဖြစ်နိုင်ဘူးဒါလောလောဆယ်ပေါ့နော်ဟာတာအနေနဲ့အပြော်ကြီးချောက်ပေါ်တော့ကြီးချောက်ပြောနေပြောပလိစီဆိုပြီးလွတ်ထားတဲ့ချင်းနေပါပဲတစ်ဖက်မှာတော့ Hillary Clinton ဒီတေချာဖို့ဖြစ်လာမဲ့သူပဲဆိုတော့အခုလုံးအဲ့ဒီချင်းအဲ့လိုမျိုးထားရကြတာပါဒီလိုတော့ American ပြည်သူကဘယ်လိုမှယွင်းမမဟုတ်ဆိုပြီးတော့ထားရပါဒါပေမဲ့နိုင်ငံရေးလောကဆိုတာယူရှင်းရှင်းလေးမတော်ပါအထူးဆန်းအကွေအကောက်တွေမထင်မှတ်တာတွေအများကြီးပေါ်လာတာပါ Donald Trump ကလည်းအဲ့ဒါကိုကြုံလည်ရတာပါ American သမ္မတရွေးကောက်ပွဲအဆုံးဖြတ်ကဘာအပြောင်းလဲကဘာရဲ့ဥတီရာရောပါဆိုးပြင်းနေတဲ့အတွက်ကြောင့်အခုလုံးကစောင့်ကြည့်နေကြတာပါအဲ့တော့တခြားနိုင်ငံတွေရဲ့တော့တွေးထုတ်မှုတွေပါဝင်မှုတွေနှောက်ယှက်မှုတွေအများကြီးကြုံတွေ့နိုင်တယ်နော်ပြည်တွင်းမှာလည်းအဲ့အနေနဲ့ပတ်သက်လို့အဖြေကိုရလက်ကိုပြောင်းဖို့ကြိုးစားတာတွေအများကြီးရှိတာပါတရားတဲ့နီးနေရောမတရားတဲ့နီးနေရောအဲ့လိုပဲဒီအချိန်မှာလည်းတိုက်တိုက်ဆက်ဆံပေါ့နော်အမှုတစ်ခုကပေါ်လာတာပါအဲ့ဒါကတော့ WikiLeaks ကနေပြီးတော့ Hillary Clinton ကသူတာဝန်ထမ်းဆောင်နေတဲ့အချိန်မှာအီးမေးလ်တွေပို့တဲ့အချိန်မှာအီးမေးလ်ရဲ့ server ပေါ့နော်ဒါ private email server ကသုံးနေဆိုတော့ဘယ်လိုပုံစံမျိုးလဲဆိုတော့အဲ့ဒီအဆင့်လောက်ဆိုလို့ရှိရင်သတ်မှတ်ထားတဲ့ email တွေကိုသတ်မှတ်ထားတဲ့နေရာနေပြီးတော့သတ်မှတ်ထားတဲ့ computer နေပြီးတိတိကျကျစနစ်တကျပို့ရတာပါအဲ့တော့ကိုပုံမှန်ပေါ့နော်ကိုရဲ့ email နဲ့တွားပြီးတော့တခြားလူတွေနဲ့ဆက်သွယ်တာမျိုးတွေနော်ဒီအလုံးနဲ့ဆန်တဲ့ဟာတွေပေါ့နော်မလိုရပါဘူးအဲ့ဒါလုံးဝစနစ်တကျသတ်မှတ်ထားတာပါအဲ့ဒီ email တွေအပြင်ပေါက်ကြားသွားတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့ FBI နေပြီးတော့စုံစမ်းထောက်လှမ်းမှုတွေလုပ်ပါတာဟုတ်ပြီအဲ့ဒီအချိန်ဟာပြန်ကြည့်လိုက်မယ်ဆိုလို့ရှိရင်သမရရွေးကောက်ပွဲဒီမဲပေးဖို့တော်တော်လေးနီးနေပြီပေါ့နော်အဲ့လိုကန့်နေပြီအဲ့ချိန်မှာအဖေကနေပြီးတော့စုံစမ်းစစ်ဆေးမှုလုပ်ရမယ်ဟီလာကလင်တာတီမှုမှာဘလောက်တော့နည်းနည်းရှင်းပါဝင်ပတ်သက်နေတယ်အပြစ်ရှိမရှိလို့နော်ဒီအနေနဲ့ပတ်သက်လို့ဘလို့မျိုးအရေးယူရမယ်ဆိုတာမျိုးကစုံစမ်းမှုကိုလုပ်နေပြီတကယ်အချိန်ကကောင်းပြီပါအဲ့ချိန်မှာဒေါ်နယ်ထရမ့်ကတအားသဘောကျသွားပါဟာဟုတ်ပြီအဲ့ဒါဆိုလို့ရှိရင်တော့ငါတို့အခွင့်အရေးပဲဆိုပြီးတော့သူကထပ်ပြီးတော့ဒီလူတွေရှိမှာပေါ့နော်သူကပြောပါတကယ်လို့မျိုးရုရှားတွေရကြသွားတယ်ဆိုရင်ရုရှားတွေကကိုကူညီပါအောင်ပေါ့နော်ဟုတ်ပြီဟီလာကလင်တာအီးမေးလ်တွေထုတ်ပြလိုက်ပါကျေးဇူးတင်ပါတယ်ပေါ့နော်အဲ့ချိန်မှာနာမည်ကလည်းစပြီးတော့ဒီရုရှားသမ္မတပူတင်ကနေပြီးတော့အမေရိကန်သမ္မတရွေးကောက်ပွဲနဲ့ပတ်သက်လို့ပေါ့နော်ဝင်ရောက်ပြီးတော့နှောက်ယှက်နေတယ်ဆိုပြီးတော့သတင်းတွေထွက်လာတာပါအဲ့ချိန်တော့အတိအကျမသိစုံစမ်းစစ်ဆေးနေတဲ့အချိန်မှရှိရအောင်နော်ဘာဖြစ်လို့လဲဆိုတော့ဒေါ်နယ်ထရမ့်နဲ့ပူတင်ကြားမှာပေါ့နော်ဆက်ဆံမှုတွေဆက်သွယ်မှုတွေရှိနေတယ်ဆိုပြီးတော့သတင်းတွေပြန့်နေတာပါအဲ့နဲ့ပတ်သက်ပြီးတော့ဒေါ်နယ်ထရမ့်ကိုမေးတဲ့အချိန်မှာသူအဖြစ်နှစ်မျိုးထွက်ပါတခါကျလို့ရှိရင်ဟာပူတင်ဆိုတာသူသဘောကျတယ် strong man ပေါ့နော်သူအဲ့လိုပုံစံမျိုးသူအားကျတာနိုင်ငံအုပ်ချုပ်မယ်ဆိုလို့ရှိရင်သူကိုယ်တိုင်အဲ့လိုမျိုးဖြစ်ချင်တာတာမာတဲ့ဒီလူရဲ့ပုံစံနဲ့နိုင်ငံကိုအုပ်ချုပ်မယ်ထိမ့်မယ်အဲ့လိုပုံစံမျိုးပူတင်အားကြအောင်နော်ဒီအရင်တော့ကလည်း2013 Miss Universe ရွေးပွဲကရုရှားမှာလုပ်တာပါမော်စကိုမှာလုပ်တာပါအဲ့တုန်းကဆိုရင်ဒီ Trump ကဘာပြောလဲဆိုတော့ဒီမှာဒီ Miss Universe ဆိုတာကကြတော့ဒီ Trump ရဲ့ organization နဲ့ပေါ့နော်ပတ်သက်ဆက်ဆက်မှုတွေအများကြီးရှိတာပါအထူးကသူတို့ကလုပ်တာပါဒီ Miss Universe ကိုပေါ့နော်ဒီပွဲရောနော်အဲ့လိုမျိုးဒီမင်းနဲ့ပတ်သက်တဲ့ပွဲတွေအများကြီးရှိပါသေးတယ်အဲ့ဒါကိုဒီ Trump တို့ကအထူးကတခုလုံးခြုံငုံပြီးတော့သူတို့ပဲတာဝန်ယူပြီးတော့လှုပ်တာပါအဲ့လိုချင်းမျိုးပါအဲ့တော့ရုရှားမှာလှုပ်တဲ့ဆိုလို့ရှိရင်တော့ဒီဟာကိုအကြောင်းပြုပြီးတော့ဗောနော်ပူတင်ရဲ့ယင်းနေတဲ့တင်ငယ်ချင်းဖျက်ရမယ်ဆိုရင်တော့ကောင်းပါပဲဆိုပြီးတော့သူကပြောလာတာပါနော်တချို့နေရာမှာကျတော့နောက်တစ်ပိုင်းမှာကျတော့အင်တာဗျူးဘယ်လိုဖြေလဲဆိုတော့ဟာပ
ူတင်နဲ့ငါနဲ့ဘာမှဆက်ဆက်မှုမရှိဘူးမသိဘူးเนาะလေးစားအားကြတာတပိုင်းဒါပေမဲ့လက်ရှိချိန်မှာတော့ဘယ်လိုမှပတ်သက်မှုမရှိဘူးဆိုပြီးတော့သူကပြောတာပါအဲ့လိုအခြေအနေမျိုးအင်တာဗျူးဖြေတဲ့အချိန်မှာအမျိုးမျိုးဖြေတာပေါ့နော်အဲ့အချိန်တော့အဲ့ချိန်မှာထရမ့်ကတပန်းတာဝါဘောဆိုဟီလာရီကလင်တန်နေပြီးတော့အမှုအစ်စ်ခံနေရတဲ့အချိန်ဒါတိတ်မကြိုက်ခင်မှာပဲဟီလာရီကလင်တန်နေပြီးတော့ဒီအမှုမှာအပြစ်မရှိဘူးဆိုဆုံးဖြတ်လိုက်ပါတယ်ပြီးသွားပြီဟာရောထင်တဲ့အတိုင်းပဲပေါ့နော်ဟီလာရီကလင်တန်ပဲသမ္မတဖြစ်လာမယ်ဒေါ်နယ်ထရမ့်ကမလွယ်တော့ဘူးပေါ့နောက်တစ်ချိန်ပြဿနာဘာထက်ဖြစ်လဲဆိုတော့ဒေါ်နယ်ထရမ့်ဘက်ကနေပြီးပြဿနာဒီချိန်အတိုက်ခိုက်ခံရတာပေါ့အဲ့တော့သူအသံဖိုင်နေပေါက်ကြားလာတာပါငကိုတည်းကသူကဒီမိမတွေနဲ့ပတ်သက်လို့နာမည်ပြက်ကတော်တော်ရှိတယ်တရားဆိုတဲ့သူတွေကလည်းရှိတယ်နောက်အဲ့ဒီချိန်မှာသူအိမ်တော်တတိယအိမ်တော်ဖြစ်နေပြီအဲ့ဒီမှာဒီထရမ့်ကဘာသတင်းထွက်လာလဲဆိုတော့ဒီဘတ်စကားပေါ်မှာပေါ့နော်သူတို့ပြောခဲ့တဲ့စကားတွေအဲ့ဒီစကားတွေကတော်တော်လေးကိုအခြေအနေဆိုးတာပါသူပြောခဲ့တဲ့စကားတွေနည်းနည်းလေးဟိုအတန်းနာဆုံးပေါ့နော်ဖုန်းကပြီးတော့ပြောပြရမယ်ဆိုလို့ရှင်တော့နာမည်ကြီးတဲ့သူတွေဖြစ်လာပြီဆိုရင်သူ့လိုမျိုးပေါ့နော်စတားဖြစ်လာပြီဆိုရင်မိန်းကလေးတွေလှုပ်ချင်တယ်လှုပ်လို့ရတာပေါ့နော်မိန်းကလေးတွေကလည်းအဲ့လိုမျိုးဆိုရင်သဘောတူတယ်ပေါ့နော်သဘောကျတယ်သူ့အနေထားနဲ့ဆိုရင်ဘသူ့ဘာမှမဆိုလှုပ်လို့ရတယ်သူဘလို့လှုပ်လိုက်တယ်ပေါ့နော်အဲ့လိုမျိုးတွေကားပေါ်မှာပြောတာဘတ်စကားပေါ်မှာပြောအဲ့အတန်ကြီးကအဲ့ချိန်မှာတက်တက်ဆန်ဆန်အပြုံထွက်ချလာတယ်ဟာအဲ့ချိန်မှာလူတော်များများသူ့ရဲ့ပြောတဲ့စကားအဆင်တန်းပေါ့နော်အဲ့နဲ့ပတ်သက်ပြီးတော်တော်လေးကိုမကြည်နဲ့ကြအဲ့လိုဆိုဘာဖြစ်လို့အဲ့လောက်တော့အစင်တမ်းမရှိတဲ့ဇာတ်ကိုပြောရလဲဆိုပြီးတော့မီဒီယာမှာတော့ဆော့ထွက်လာအကုန်လုံးတိုက်ခိုက်ကြတော်တော်များများကလည်းတောင်းဆိုကြဟိုသူ့ကို Republican Party ရဲ့တမရလောင်းအဖြစ်ကနေရဆဲပေးပါနှုတ်ထွက်ပေးခိုင်းပါတခြားသူအစားထိုးပါဒုတိယနေရာသူနဲ့အစားထိုးလိုက်ပါဘောနော်အဲ့လိုမျိုးတော်တော်များတောင်းဆိုကြလိမ့်ချင်ဒါပေမဲ့ Trump ကတော့ဒီနေရာရောက်ပြီဆိုလို့ရှိရင်တော့အရှုံးမပေးပါမနှုတ်ထွက်နိုင်သူပဲဆက်ပြိုင်ပဲအဲ့မှာသူ့ဘက်တသက်တာမှာသူမလုပ်ဘူးတဲ့အရာတခုလုပ်ပါတယ်အဲ့ဒါကတော့ပထမဆုံးတစ်ချိန်လူသိချင်တာတောင်းပန်တာပါတော်မလားဟောငါဒီလိုစကားတွေကိုပြောမိပါတယ်အဲ့တို့ကြောင့်တောင်းပန်ပါတယ်နင်းနာတော်တဲ့သူတွေအဲ့ဒီချိန်တော့သူအဲ့လိုမျိုးပြောမိလိုက်ပါတယ်ဆိုတော့တောင်းပန်လိုက်တယ်ထူးထူးခြားခြားပါဘောနော်ထရမ့်ကအဲ့ဒါမပြီးသေးသူရဲ့စတိုင်မှာဒါဟိုအစောပိုင်းကလာတဲ့သူလုပ်ခဲ့တဲ့အရာပေါ့နော်အဲ့ဒါသူ့ကိုတိုက်ခတ်လာမယ်ဆိုလို့ရှိရင်နေနေမနေပါဘူးပြန်ပြီးတော့တိုက်ခတ်တဲ့အချိန်ရှိပါတယ်ဟုတ်တယ်ဘာတိုက်ခတ်လိုက်လဲဆိုတော့ဟုတ်တယ်ငါဘတ်စကားပေါ်မှာအဲ့စကားတွေငါပြောမိသွားတယ်ဟုတ်တယ်ငါပြောတဲ့စကားတွေပဲညင်းလုံးမများသူ့အတန်ပဲပေါ့နော်ဒါပေမဲ့ငါပါဇက်တွေပဲပြောတာစကလုံးတွေပဲပြောတာဟိုဘက်ကပြန်နေတယ်ဟီလာရီကလင်တန်ယောက်ျားဘေးကလင်တန်အိမ်ပြီးတော့မှဘာတွေလုပ်ခဲ့လဲလက်တွေ့လုပ်သွားတာနော်သူကတကယ်လုပ်သွားတာငါပါဇက်နဲ့ပဲပြောတာအဲ့တော့ဟိုဘက်ကပို့ပြီးတော့အပြစ်ရှိတယ်ဆိုတော့အဲ့လိုမျိုးတိုက်ခိုက်တာပေါ့လူကြီးရဲ့စိတ်ထဲမှာအာရုံထူပြားသွားတာပေါ့နော်ဟာဟုတ်တယ်အဲ့ဒါဆိုလို့ရှိရင်ဟိုဘက်ကတကယ်လွန်တာပဲဆိုဖြစ်လာအဲ့တော့ဟီလာရီကလင်တန်တို့အတန်းမှဆိုတော့အချင်းမြတ်ချဆန်းနေတာမကောင်းသူကလုံးဝမကောင်းဆိုဖြစ်လာဒေါ်နယ်ထရမ့်ကတကယ်တကယ်ပါဇက်ကသာပြောနေတာအဲ့လောက်ကြီးလူဆိုးကြီးမဟုတ်ဘူးဆိုပြီးတော့သူ့ရဲ့ပုံရိပ်ကိုပြန်ပြီးတော့အဲ့လိုမျိုးဖော်တာပေါ့နော်အဲ့လိုချင်းအဲ့ဒီအချင်းတွေတရားနှစ်ဖက်လုံးမှာအဆိုးမကောင်းတဲ့အချက်တွေရှိနေတယ်အဲ့တော့ဘာသူဖြစ်မလဲဆိုတာမသိကြပါဘူးအဲ့ဒီတချိန်တော့တော်တော်လေးကိုဒါလှုပ်လှုပ်ရှားရှားဖြစ်နေတဲ့ချိန်အဲ့ဒီချိန်မှာနောက်ထပ်တကယ်အပြောင်းလဲတစ်ခုထပ်ပြီးတော့ဖြစ်ပေါ်လာတာပါအဲ့ဒါအရေးကြီးတဲ့ချက်ပါတကယ်အပြောင်းလဲတစ်ချက်ကအဲ့ဒါဘာလဲဆိုတော့ခုနကတော့ဟီလာရီကလင်တန်ကိုစုံစမ်းနေတဲ့ FBI ကအမှုကိုပိတ်လိုက်ပြီနောက်တစ်ချိန်အမှုကိုပြန်ပြီးတော့ဖွင့်ပါတယ်ဒီ James Comey ဆိုတာဒီ CIA ရဲ့ညွှန်ချုပ်ပေါ့နော်ဒီ Director ကနေပြီးတော့ဟုတ်ပြီဒီအမှုကပြန်ပြီးတော့စုံစမ်းတင်တယ်ဆိုပြီးဖြစ်လာအဲ့ဒါတကယ်အချိန်ကတ်နေပါပြီရုပ်ကုပ်ပဲနီးနေပြီမဲပေးကန်ဒီအချိန်မှာပါအမှုပြန်ဖွင့်နေဆိုအမှုပြန်ပြီးဖွင့်ပါစုံစမ်းစစ်ဆေးဝင်နောက်တစ်ချိန်ထပ်လုပ်ပါအဲ့တော့ဘာနဲ့ပတ်သက်ပြီးလုပ်တာလဲဆိုတော့ခုနကတော့အီးမေးလ်ဆာဗာဆိုတာဒီအမေရိကန်နိုင်ငံရဲ့အမျိုးသားလုံခြုံရေးပေါ့နော်နိုင်ငံလုံခြုံရေးနဲ့သက်ဆိုင်နေရှင်းမလို့ဆိုအကြီးလို့မြင်တာပါရိုးအီးမေးလ်လေးပို့လိုက်တယ်ဆိုတာမျိုးမဟုတ်အီးမေးလ်ကပေါက်ကြားပဲတခြားသူတွေစီရောက်တော့ဆိုတာမျိုးမဟုတ်ဘယ်နဲ့နိုင်ငံလုံခြုံရေးနဲ့ဆိုင်နေဆိုမြင်ကြအမေရိကန်ပြည်သူတွေဆိုတာအမျိုးသားလုံခြုံလို့ပြောလိုက်ပြီဆိုလို့ရှိရင်ဌာနအကြီးလို့မြင်တာပါအားဆိုလို့ရှိရင်တော့ဆိုပြီးတော့အဲ့ချိန်မှာပေါ့နော်ဟီလာကလင်တန်ဘက်ကိုစိတ်တက်ကြသွားတဲ့လူတွေမကြိုက်တဲ့သူတွေဒေါ်နယ်ထရမ့်ကိုပြောင်းသွားတဲ့သူတွေလည်းအဲ့ဒီချိန်မှာစပြီးတော့ဖြစ်ပေါ်လာနိုင်တယ်ဆိုပြီးတော့ခံမနေကြတာပေါ့နော်ဒါပေမဲ့တကယ်တကယ်ကတော့ popular vote လို့ခေါ်တာပေါ့နော်လူကြိုက်များတဲ့ဘေးကကြတော့အဲ့ချိန်မှာဟီလာကလင်တန်သာပါတယ်ဒေါ်နယ်ထရမ့်ကတော့တိတ်ပြီးတော့အများကြီးမမျှော်လင့်တဲ့ပုံစံပဲနောက်ဆုံးမှာတော့သူ့ရဲ့နောက်ဆုံးရက်တွေကြည့်မယ်ဆိုလို့ရှိရင်ဘောသူကိုယ်တိုင်လည်းရုပ်ကုပ်ပွဲနီးတဲ့အချိန်မှာအမှုတွေကမျိုးစုံဖြစ်လာတယ်တရားစွဲတာတွေအရင်တော့မကောင်းတဲ့ဟာတွေပဲပြန်ပြီးတော့ပေါ်ထွက်လာအဲ့ဒီမျိုးလည်းကြတော့မထားတော့ဒါပေမဲ့လက်ရှိအချိန်ဒီသူရဲ့အောင်မြင်မှုကတော်တော်လေးကြီးမားနေပြီအမေရိကန်တမရွေးကောက်ပွဲအဆင့်နောက်ဆုံးအထိကိုတော့ဝင်ပြိုင်ရတဲ့အချိန်လေးဖြစ်နေပြီအတွေ့အောင်မြင်မှုကတအားကြီးသွားပြီအဲ့ဒီသဘောထားကြောင့်သူအေးအေးဆေးဆေးနေလိုက်တော့အများကြီးမျိုးလွင့်မထားတဲ့ပုံစံပါပဲဒါပေမဲ့တဖြည်းဖြည်းမဲရလက်တွေထွက်လာတဲ့အချိန်မှာတဖြည်းဖြည်းတစ်ခုချင်းတစ်ခုချင်းဝင်နောက်ဆုံးကြတော့ဒေါ်နယ်ထရမ့်ကတမရဖြစ်လောက်တဲ့မဲပေါ်မှာနောက်သူကအရင်ဆုံးရသွားတယ်အမေရိကန်နိုင်ငံ45ရောက်မြောက်တမရဖြစ်လာတာပေါ့နော်အဲ့ဒီကနေစပြီးတော့ဒေါ်နယ်ထရမ့်ကြမ်းကြိမ်နေတမရအဖြစ်တာဝန်ထမ်းဆောင်ပြီးတော့တမန်ဝင်နေအပြောင်းလဲတစ်ခုဖြစ်လာတာပေါ့နော်အဲ့တော့အားဒါကတော့ပြီးခဲ့တဲ့အချိန်ဒိုနယ်ထရမ့်ကအိမ်ပြီးတော့သူ့လျှောက်လာရလမ်းပေါ့နော်အခုပြောသွားတာကတော့ဒိုနယ်ထရမ့်မွေးတဲ့အချိန်နေစပြီးတော့ဒီအိမ်ပြီးတော့မရောက်ခဲ့အချိန်စัจကြအကြောင်းပေါ့နော်နည်းနည်းလေး
လူသိနေရလဲပါတယ်အားကြောင့်မသိသိချာပြောရဖြစ်ပါခင်ဗျာအဲ့တော့ထရမ့်ကိုကြိုက်တာမကြိုက်တာဆိုတာတကယ်အမှန်တရားရေဖြစ်ပြသွားတဲ့အရာတွေကိုပဲကျွန်တော်အခြေခံပြီးပြောသွားတာပါသူရဲ့အင်တာဗျူးတွေနောက်သူနဲ့ပတ်သက်တဲ့ရေးထားတဲ့တကယ်အကြောင်းအမှန်တွေကိုပဲရွေးချယ်ပြီးတော့ဝေမျှသွားဖြစ်ပါတယ်ခင်ဗျာအဲ့တော့အဲ့ဒီကြိမ်တုန်းကတော့ Donald Trump တာဝန်ထမ်းဆောင်တဲ့အချိန်မှာနော်တမတ်သက်တမ်းပထမတစ်ကြိမ်တော့သူက Trump 1.0 လို့ခေါ်တာပေါ့နော်အခုဆိုရင်သိမကြခင်မှာအခုကျင်းပမဲ့ရွေးကောက်ပွဲမှာနောက်တစ်ကြိမ်သာအမေရိကန်သမ္မတဖြစ်အရွေးခံရမယ်ဆိုရင် Trump 2.0 ပေါ့နော်ပို့ပြီးတော့အရန်တဲ့ဆိုင်ပါဝါပုံမြင့်လာတဲ့ဒုတိယသက်တမ်းကိုသူထမ်းဆောင်တော့မှာပေါ့နော်အဲ့ကကြိုင်တော့ဘာတွေပြောမလဲဘယ်လိုတွေလုပ်မလဲဆိုတာကတော့ကျွန်စုံနေစားဆုပ်ချင်းမဲ့အရာတွေပဲပေါ့နော်အဲ့တော့ဒီနေ့ဗီဒီယိုလေးအနေနဲ့တစင်သူ့အကြောင်းသူနဲ့ပတ်သက်တဲ့အရာတွေကိုအထက်တစ်ခုတည်းနားလည်သွားနိုင်မလို့ပြောလင်းပါတယ်ခင်ဗျာသူ့တအားသဘောကျတယ်သူ့တအားအားပေးတယ်သူနဲ့ပတ်သက်တဲ့အရာတွေကိုတအားထောက်ခံတယ်ဆိုလို့ရှိရင်နောက်ထပ်လုပ်လို့ရတဲ့အရာရှိပါသေးတယ်အဲ့တော့ကျွန်တော်မြန်မာတော်များပေါ့နော်အခုနောက်ပိုင်းဒီထိုင်းမှာသွားပြီးတော့ဘန်ကောက်မှာကွန်ဒိုတွေသွားဝယ်ကြတယ်ပေါ့နော်လို့ဝင်မဲ့စားအမေရိကန်မှာလည်းဝယ်လို့ရပါတယ်ဒီ Trump Tower မှာဝယ်ခြင်းနဲ့ဆိုဝယ်လို့ရပါတယ်အခန်းအလွတ်တွေရှိပါသေးတယ်ဘလောက်တောင်လဲဆိုရင်ဒီ Donald Trump နေတဲ့အခန်းရဲ့အောက်မှာအခန်းအလွတ်တွေရှိပါသေးတယ်ကျွန်တော်ဈေးနှုန်းကြည့်လိုက်တဲ့အချိန်မှာတုံရတဲ့အများကြီးပဲမြန်မာငွေနဲ့ပြန်ကြည့်လိုက်မယ်ဆိုရင်ပျော့ပျော့ဖို့ခက်လို့ပါအဲ့တော့အင်တာနက်မှာရှာပြီးတော့ပေါ့နော်သဘောကျတယ်ဆိုရင် Trump Tower မှာလည်းအခန်းတွေကိုအားပေးလို့ရပါတယ်ခင်ဗျာဗီဒီယိုလေးကိုအဆုံးထိကြည့်ပြီးဆုံးကျေးဇူးတင်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာပြန်လည်ဆက်လို့ရပါတော့